ချင်းသာရန်တို့ဗျာတိဓမ္မနာဖြန့်နာခြင်းဗျာတိသဘောတရားထင်ရှားရှိကြကုန်သောတတ္တနာတတ္တဝါတို့ဤတဏ္ဍာ၌ယောဤသို့သောအိသလိုလတောင်းတမှုသည်ဥပ္ပဇ္ဇတိဖြစ်ပေါ်၍လတ္တပေ၏ဖြန့်နာခြင်းဗျာတိသဘောတရားထင်ရှားရှိနေတဲ့ဘုရားရဲ့တဏ္ဍာမှာလိုလတောင်းတမှုဒီလိုလိုလတောင်းတမှုလေးတွေဖြစ်လာတတ်တယ်ဘယ်လိုလဲ ဟောဝတ္တမယနာဗျာတိဓမ္မအတ္တမနသဝဒနောဗျာတိအာဂိစေယျာတိမယံငါတို့သည်ဗျာတိဓမ္မဖြန့်နာခြင်းဗျာတိသဘောတရားထင်ရှားရှိကြကုန်သည်နအတ္တမမဖြစ်ကြပါဂုံမူကဟောဝတ္တဩကောင်းလေစွာဗျာတိဖြန့်နာခြင်းဗျာတိသဘောတရားဒီဝတ္တခြင်းစီဧကံအမှန်အဖြစ်သောငါတို့၏အထံသို့ နာအာဂိစေယမလာဘာမူကနာသအာဂိစေယမရောက်လာဘာမူကဟောဝတ္တဩကောင်းလေစွာဣတိဤသို့သောအိသလိုလာတောင်းတမှုသည်ဥပ္ပဇ္ဇတိဖြစ်ပေါ်၍လာတတ်ပေ၏။ဈာနာခြင်းဗျာတိတရားထင်ရှားရှိလာပြီဒုက္ခဝေဒနာတစ်ခုကြာရောက်လာပြီဆိုရင်ပေါ့နော်ဒီဒုက္ခဝေဒနာငါထံမှာမကြာရောက်ရင်သိကောင်းမယ်ဒီလိုသိရတဲ့ဒုက္ခဝေဒနာတွေငါထံတော့ ငါတို့ထံတို့ရောက်ရှိမလာဘူးဆိုရင်လေသိကောင်းမယ်ငါဒီရှားနာခြင်းသဘောရှိတဲ့ပုဂ္ဂိုလ်မဖြစ်ရရင်သိကောင်းမယ်ဆိုတဲ့လူလန်တောင်းတဲ့ကြက်ကလေးတွေပေါ်လာတတ်အဲ့ဒီလိုပေါ်လာတဲ့အချိန်ခါမှာမိမိတောင်းတာဒီအတိုင်းကိုဖြစ်နေသလားမဖြစ်ဘူးမဖြစ်တော့ဆင်းရဲမလားချမ်းသာမလားဆင်းရဲတယ်ဒါလည်းဆင်းရဲဒုက္ခတစ်ခုနော်ပြီးတော့ယာဒီတရားဆိုတာ ਨੇ ပတ်သက်လို့နည်းနည်းလေးဟောဒုက္ခ
bandi osadi gadama dukha bandi roga di osadi sadisi handavaka piyajin go mithari roga roga lo yoni bari meso bia bhagu roga lo khoba dhe lo miro piyajin ga yo virna dinja dinkhara winyin khore khanda nga bhagu roga lo khore lo di lo pithari eri akhe go diga yiri dhubo jat nai bama yo diya dhensha si ne lo roga yo go aswa gyu bhi roga amyo myo piyari yasi si ro Yes, yoga pit. Nasiro, Nayoga pit that day. Nakonsi, Nakon yoga pit that. Siasiro, Siayoga pit, go siro, go yoga pit. Nalong siro, Nalong yoga pit. A day siro, a day yoga pit, that is it. The yogiadi, tension, si ni yoga, tension, si. Yogiadi, Masiro, was a yoga siwa, Masiro, wouldn't I tension si? Yoga si. Menyan dengara, wenyi ni tensha sini, rogari, sini rabe. Iwarna dengya dengara, wenyi ni sini, roga, belo sini amino mizia si. Terujar, se yoga, no? Se sini, se yoga sura, si dat dat. Si dat. Se dat masiro buso indi, se yoga le si omla, masiro. Taja, yoga roga sura ga, kana ngaba go bjoro, kana ngaba yani de, boguri, nanda ma roga doni yani dana, madubula, dure, belo dudle. Nenali tabi jom, no? Mara go roga lo jom, daliba suda de yogi me nalari me. Tikana ima mamu dabo masiura, si. Pura go yoga lo jom, pura dabo go tikana ima masiura, si. Taugan nirari, alon taugan nirari go roga lo jom, di taugan nirari dabo di le tikana ima masiura, si. Yosire dabo, dali yosire siri lone dadi lone. Dwiri yujan. Yuzire dhubo dhukuku roga lo bjoyin. Dikana ima yuzire dhubo mishibula. Sinire. Taja. Di daliva sini dhaku roga lo bjoyin. Dikana ima daliva nulayin. Di yugyaji siyomla. Mishiro. Taja. Daliva go yashi jindi. Yoga donji go yashi nirane. Madhugula. Madhuruve. Taja. Roga go alo masibhebu, tani akhe, jari kore, psana jen, dhabodhya dhaku, tensha, shibbora go alo masibhu soyeno, bhago alo masiyamala. Di jari ye, di akhe de, khanari go alo masima, di jari diaga, chokpam, no? Jari ilo kore, psana jen, diaya, di akhe de, khanangaba, tensha, sine, di jari kore, roga re, bomla hemula, bola hene, papilola. Yodhya nandhya doga, ati khanne ne swan a mashi jau. A jaunle deko go chode dwara ne chache, phobjya, yasi swan hai na, yasi bo, ati khanne na.
ดูเลยที่เขาเนี่ยทุกที่ไปแล้วมีลมอ่ะที่ข้างในมันไม่ข้างในมั้งไม่ข้างในนักเข้ามาไม่ข้างในน้าเลยน้าอยู่เลยเนี่ยทุกที่ไปแล้วที่ข้างในนะไม่ข้างในตัวเบี้ยสีเด็ดเด็ดสภาวะเนี่ยเลยมาที่ใกล้ข้างในเนี่ยส่วนอัตโนมัติไม่ใช่ทีนี้อาภิญญาอย่างนั้นปรมาเนี่ยก็เลยอย่างนั้นตัวก็อนิจจตยตมันเนี่ยทุกขตยตมันเนี่ยอนัตตตยตมันเนาะบาผิดเลยตรุก็อนิจจทุกขอนัตตขึ้นเนี่ยรูปังภิกขเวอนิจจยောปิเหตุยောปิภิสยรูปัตตឧបาทายะตောปิอนิจจอนิจจตํพุทธังภิกขเวรูปังกุฏโฑอนิจจํโพธิติยะหันโตยุติยะติอนิจจมันเนี่ยบาผิดเลยดียุติยะကိုตัดยะဖြစ်ဖို့စိတ်တဲ့เหตุอจองสนะก็อจองยะดิเลยဖြစ်ဒီယုတ်တရားကိုအဘိထောက်ပံ့နေတဲ့ဥပဓမ္မကအကြောင်းပြည့်စည်အကြောင်းတရားတွေလည်းရှိတယ်။ထို့အကြောင်းတရားတွေကိုယ်တိုင်ကအနိစ္စဖြစ်နေတယ်။ဒါကြောင့်အနိစ္စဖြစ်တဲ့အကြောင်းတရားကြောင့်ထင်ရှားဖြစ်ပေါ်လာရတဲ့ဒီအကျိုးယုတ်တရားတွေဘယ်မှာလဲအနိစ္စဖြစ်နိုင်ပါ့မလဲလို့ဒီလိုဖေကအကြောင်းပြထားတယ်နော်။ယုတ်တရားတွေကိုဖြစ်ပေါ်စေတဲ့အကြောင်းတရားတွေကိုယ်တိုင်ကဖြစ်ပြီးပြည့်နေတဲ့အနိစ္စတရားတော့မှန်တယ်။ဖြစ်ချင်းပြချင်းအနိစ္စခံရတဲ့ဒုက္ခတရားတော့မှန်တယ်။မပျက်စီးပဲအကျင့်ခဲအခိုင်မှအနှစ်သာရအဖြစ်ဒီနေ့အတ္တမဟုတ်တဲ့အနတ္တတရားတွေသာမှန်နေကြတယ်။ဒါကြောင့်အနိစ္စဒုက္ခအနတ္တဖြစ်နေတဲ့ဒီအကြောင်းတရားတွေကြောင့်ဖြစ်ပေါ်လာရတဲ့ဒီယုတ်တရားတွေဟာလေအနိစ္စတာဖြစ်နေရတဲ့ဒုက္ခတာဖြစ်နေရတဲ့အနတ္တတာဖြစ်နေရတယ်။ခန္ဓာငါးပါးလုံးပုံစံတူပဲ။ဒါကြောင့်ဒီပရမတ်နယ်ကနေလှမ်းကြည့်တော့လေတို့ကဖြစ်ပြီးပြည့်နေတဲ့သဘောကအကြောင်းမကုန်သေးရင်တော့ထပ်ဖြစ်တယ်။ထပ်ဖြစ်ပြီးတယ်ချင်းချင်းပြည့်တယ်။လမ်းပြီးတော့ငါပဲငါဟာပဲလို့သွားပြီးကိုင်းတွယ်ကြည့်မယ်ဆိုရင်ကိုင်းတွယ်လို့ရလားမရသုံးသက်လို့မရနဲ့နော်အကိုင်းတွယ်မခံဘူးအသုံးသက်မခံဘူးအထိကိုင်းမခံဘူးအကြောင်းတရားတွေကိုယ်တိုင်ကအကိုင်းတွယ်မခံတဲ့တရားအထိကိုင်းမခံတဲ့တရားအသုံးသက်မခံနိုင်တဲ့တရားဒါကြောင့်အကျိုးတရားတွေဟာလည်းအကိုင်းတွယ်မခံနိုင်တဲ့တရားအထိကိုင်းမခံနိုင်တဲ့တရားတွေသာထပ်ပြီးဖြစ်နေရတယ်နော်ကဲနောက်တစ်ခုဘာလို့ချင်းများလဲသူကမရဏဓမ္မနံဘိခဝေတ္တတနာယံဧသာဥပိ္ပဇ္ဇတိအဟောဝတ္တမယနာမရဏဓမ္မအတ္တမနဇဝတ္တနောမရဏအင္ခိယတိဘိခဝေချစ်တယံတို့မရဏဓမ္မနတိချင်းသောဘောတရားထင်ရှားရှိကြကုန်သောတ္တတနာတ္တဝါတို့ရဲ့တန်တား၌ယံဤသို့သောဧသာလိုလားတောင်းတမှုတရားသည်ဥပိ္ပဇ္ဇတိဖြစ်ပေါ်၍လန္တပြန်၏ဘယ်လိုလဲလိုလားတောင်းတကြသေးခြင်းသဘောတရားထင်ရှားရှိနေတဲ့ဒါဘာရီရဲ့တန်တမဒီလိုလိုလတ်တောင်းတကြဖြစ်ပြီးပေါ်လာတတ်တယ်ဘယ်လိုလဲဟောဝတ္တမယနာမရဏဓမ္မအတ္တမနသဝတ္တနောမရဏအာဖြင့်ဖြစ်ရသည်မယံငါတို့သည်မရဏဓမ္မသေးခြင်းသဘောတရားရှိကြကုန်သည်နအတ္တမမဖြစ်ကြရပါကုန်မူကဟောဝတ္တဩကောင်းလေစွာနောငါတို့ရဲ့အထံသို့မရဏသေးခြင်းတရားသည်ဝတ္တခြင်းစီဧကအမှန်အဖြစ်နာသာအခင်စီယမရောက်လာပါမူကဟောဝတ္တဩကောင်းလေစွာဤတိဧဝဤကဲ့သို့သောအိသံလုလာတောင့်တမှုသည်ဥပ္ပိသတိဖြစ်ပေါ်၍လာတတ်ပေ၏ဒီချင်းတရားနဲ့တကယ်ရင်ဆိုင်လာရပြီဆိုရင်တော့ဟုတ်တယ်မလားဒီသင်ချင်းတရားကိုအလိုရှိတဲ့တရားဝါရှိပါမလားမရှိနိုင်ဘူးရေပုံရအဖြစ်နော်ဒီချင်းတရားကိုတော့အလိုမရှိဘူးဒီသေခြင်းတရားနဲ့ရင်ဆိုင်ရတဲ့အခါမှာဒီသေခြင်းတရားတွေတို့ထံသို့မရောက်လာခဲ့ရင်သိကောင်းမှာပဲဆိုတော့ဒီလိုလွတ်လပ်တောင့်တချက်တခုတော့ဖြစ်တတ်တယ်နော်အဲဒီလိုဖြစ်တဲ့အချိန်ခါမှာဒီလွတ်လပ်တောင့်တသည့်အတိုင်းသေခြင်းတရားကမရောက်လာပဲရှိမလားမရှိနိုင်ဘူးတောင့်တသည့်အတိုင်းမဖြစ်ခဲ့ရင်လည်းဘာဖြစ်လဲရှင်ရဲ့တခုဒါပြင်တချို့တော့နည်းနည်းလေးပြောလုံးတော့ကြီးကြတယ်ဘယ်လိုကြီးလဲတပည့်တော်တွေကတရားမှမကြောက်ပါဘူးဒီပြည့်တဲ့တည်းလေရှင်များရှိမလားတော့မပြောတတ်ပါဘူးနော်ဒီနေ့ဇက်မီတော့ခွန်ကြီးတစ်ပါးနဲ့ဦးစင်းလွန်ခဲ့တဲ့နှစ်ပေါင်း20ကျော်အစိတ်လောက်ကဆိုကြပါစို့တော့နေနဲ့သုံးပြီးတော့ဦးစင်းကလည်းတရားမသိကြောက်လို့တော့မဟုတ်ပါဘူးဒါပေမဲ့လို့သိကြည့်တဲ့နောက်ဂတိတစ်ခုဒီမကောင်းတဲ့ဂတိတစ်ခုမိမိအတွက်သင်္ချာဖြစ်နေရင်တော့အမတန်ကြောက်မဖွယ်ကောင်းတဲ့အကြောင်းဦးစင်းကပြောမိတယ်ပြောပြီးတော့ဦးစင်းရဲ့တရင်သုံးဖို့မိတ်ဆွေကဘာပြန်ပြောလဲတပည့်တော်ဘယ်တော့မှမကြောက်ဘူးဟောတရားမှဘယ်တော့မှမကြောက်ဘူးတဲ့ကပီးပြီးစကားပြောဆိုပြီးညပဲသူကြောင့်သူပြန်ကိုကြောင့်ကိုပြန်အိတ်ကြမနေ့မိုးလင်းတော့မိုးတော်မလင်းသေးဘူးအစိုးရထပြီးဦးစင်းကြောင့်သူအရောက်လာတယ်ကိုရိုကြီးဘာဖြစ်တယ်လဲပြဟာမပြောနဲ့ကိုရိုကြီးကြောက်လိုက်တာဘာကြောက်တယ်ပြောစမ်းမဟုတ်ညကအရှင်ဖျားနေတရားမှမကြောက်ဘူးပြောသွားတယ်လို့မပြောတတ်ပါဘူးကိုရိုကညကြအိမ်မက်မက်ပြောတယ်အိမ်မက်ထဲမှာ
ตะบี้เราก็ตัดเมย์ซะพี่แล้วเล็บเปลี่ยนจุยตกไปเจนเนี่ยถ้าอภวรเนี่ยคุ้มตัดเมย์หลุดแล้วจ่อเลยถ้ากูรออีเลยตะคราวนี้ยินเนี่ยก็ต้งนี่ล่ะเว้ยลั่นโนนั่นโนล่ะตอนมาจ่องนี่ตรงมาสิพี่เนี่ยเฮ้ยเด้อมะล่ะท่านจังอภิยอดได้ไม่จีนเนี่ยบ่เลยเฮ้ยเด้อมะล่ะตะเกเรนเตเว้นเนี่ยยินสั่งลายะพี่ซะเลยสิดีมาอากุเสียตะคูละชาพุยะเนาะอากุเสียสิทธิ์ชะเล็ดชะยะสิณีเนี่ยตรุรก้องโนอภุก็รอ ติเจ้าเสียไม่รู้หรอกเนาะตลอดอากุได้เตียะตะคู่อาเทศะไม่ရှိแก่ผู้ซวยเนาะบ่ဖြစ်เลยเจ้าไม่ဖွင့်ติกองเนี่ยตันตระคีก็เลยมีมีก็อสงตะอ๋อลุ้งไห่เนี่ยตรุรก้องนี่อภุถ้าก็อาจารย์บ่ฮู้ดอกเนาะอาเทศะอาเทศะตัตตะปันอาเทศะยอกิตั้วมั้ยซวยโทตัตตะปันบัวก็อเปตันตระจีมาทุษองเกติเป้มาဖြစ်ดอกมีมีก็เลยสัมมยาเตบุเวถ้าทุกข์วิบากะဖြစ်เนี่ยฌานเซ็งขั้นช่องนี้เนี่ยตัตตะปันဖြစ်ขึ้นแล้วဖြစ်ပါซิ ลูกบ่เนี่ยกามวัฏฏะนับดิ6ชะกามตุกฤตคุณภูมิมาแจกๆบ่ยื้อเฉยยื้อเฉยขึ้นสิแจกๆบ่ตั้วล่ะหน่ายได้ซ้อนอ่ะสิก้าวเนี่ยลูกสุริยุราတော့บ่รู้เนาะตลอดอเปเบ้เนี่ยซ้ายเนาะเนเน่တော့ไม่ตอกูล่ะโดมเอ้ดิดิเนเน่หลอกไปตอกเลยบ่ผิดเลยเนเน่ตอกเลยลูกโลกก็ลูกชั้นน่ะจี้บ่ดิกายนี่บ้านี่เนี่ยลงบ้านนี่อ่ะหึกัญญาวริยะขอได้ซ้อนอ้านี่เนี่ย အပြင်းအထန်ကြိုးပမ်းနေကြတယ်အဲ့ဒီကြိုးပမ်းပြီးရှားဖွေနေရတဲ့ဒီလူချမ်းတာတကယ်ချမ်းတာအစ်ဟုတ်လားမဟုတ်ဘူးပစ္စည်းဥစ္စာတွေစုဆောင်တာရန်သူငါးတန်းနဲ့ဆက်ဆံပြီးတော့တကြလာလူယူသွားပြန်ပါသွားပြန်ပါသွားတော့ကိုမသိရဘူးလားသိရရှားဖွေရတော့လဲချမ်းတာလားမချမ်းတာဘူးသိရရှားဖွေရရှိတတ်တဲ့ပစ္စည်းဝတ္ထုအစုစုတွေအကြောင်းတစ်ခုခုကြောင့်ဖောက်ပြန်ပျက်စီးသွားတော့လဲသိရကြတယ် မင်းကပဲတရင်တော်မှာဘုန်းကြီးတစ်ပါးကအဒီအကြောင်းနဲ့ဆက်ဆက်ပြီးဘုရားမြတ်ပျက်စီးလာခြင်းအကြောင်းတွေကတိုက်ဆိုင်လာတယ်သူရဲ့တပည့်သားမီးလေးတအူးမော်လမြေမန္တလေးနဲ့စီးပွားရေးတွေကအရှင်းမကြီးတော့အိမ်ရောက်အင်းကလည်းတံမိုးရှိပါလျက်နဲ့ရောင်းကျင်လာတဲ့အခါကျတော့မရောက်မဖြစ်တဲ့အတိတော့ဈေးကကျသွားတယ်ငါးရင်းကျော်ကျော်လောက်နဲ့အိမ်ရောက်ပြီးတော့ငွေတော်ကြီးပတ်ပြီးတော့အရှင်းခင်းယူဘုရ
မှမရတော့ဘူးဟုတ်တယ်ဟုတ်လားရည်စည်းခြင်းလာရင်အကြောင်းတွေကဆုံးလာတယ်ရှားဖွေးရတာလေပြင်းမင်းတယ်ရှားဖွေးပြီးရရှိတတ်တဲ့ဒီစည်းဝါဥစ္စာတွေပြည့်စည်သွားတော့လေဆင်းရဲပြန်တယ်ပြင်းမင်းပြန်တယ်ဒါကစည်းဝါရေးဘက်ကနော်မမကျမ်းမရေးဘက်ကကြည့်အောင်နော်ပညာရေးဘက်ကကြည့်အောင်ချမ်းသာတဲ့အကွက်မြင်ဘယ်လောက်ရှိလဲပညာရှာရတယ်ပင်မမလားဆင်းရဲမလားပင်မကြတာပဲပညာသင်ရတာလည်းပင်မနဲ့သူနဲ့ထိုက်တန်တဲ့ပင်မမှုတော့ရှိတယ်ကျမ်းမာရေးကမကောင်းဘူးမဆင်းရဲဘူးလားဆင်းရဲမလားဆင်းရဲမယ်နော်သာဝဏိရေးကမပြေလည်ဘူးဆင်းရဲမလားမဆင်းရဲဘူးလားဆင်းရဲမယ်သူအကြောင်းကြီးလူလောကကိုကြည့်လိုက်ရင်ချမ်းသာတယ်ဆိုတော့လေတိတ်အချမ်းသာကြီးတော့မဟုတ်တော့တကယ်စိတ်အေးလေအိမ်ချမ်းသာနေတဲ့အချမ်းသာမျိုးမဟုတ်ဘူးကြီးကြတဲ့အကြောင်းမလားလို့ဟုတ်တယ်မလားအိမ်ချင်းယောက်ျားကမငငယ်နေမယ်ဆိုရင်လည်းပြဿနာပဲအိမ်ချင်းမိန်းမကနောက်ယောက်ျားယူသွားပြန်လည်းပြဿနာပဲဒီပြဿနာကြီးကြတဲ့မှာမားတွေသမီးတွေလှမ်းပြီးကြည့်လိုက်အောင်ဒီထဲမှာဟိုနဘာဖိုးသမားတွေပါနေအောင်မယ်ဆိုလည်းဘယ်နဲ့လုပ်မလဲဟမ်မူးတဲ့မိုက်တဲ့ယူတဲ့ကန်းတဲ့လူတွေပါနေရင်လည်းဘယ်နဲ့လုပ်မလဲချမ်းသာမလားမချမ်းသာနိုင်ပါဘူး။ဒါကြောင့်အဖက်ဖက်ကနေလှမ်းပြီးကြည့်မယ်ဆိုရင်ချမ်းသာဖို့တိတ်ပြီးမဖြစ်ဘူး။ဒီကြတဲ့အကြောင်းမလားလို့ဒီကမကြီးတွေကလည်းငမူးနဲ့သွားဆုံလိုက်ပြီးဆိုရင်ဒီငမူးကလည်းအလကားမနေသေးဘူး။ तू ကဖလောဦးမလား။မူးလာပြီးဆိုရင် तू ကရိုက်ဦးမလား။ဟုတ်လား။ဒါကြောင့်ချမ်းသာအစ်စ်ဟုတ်နိုင်ပါ့မလား။မဟုတ်နိုင်ဘူး။ဒါကြောင့်နတ်ဘဝဆိုတာလည်းဒီပုံစံတက်တော့နည်းနည်းသာပြီမဲ့လို့တိတ်အသာကြီးတော့မဟုတ်တော့ဘူး။နော်။ဘလောက်ပဲချမ်းသာတယ်ပြောပြောဥနာတိဒုက္ခပြေကြတော့မလွတ်ကင်းကြဘူး။အိုဘေးကြီးရှိတယ်၊နာဘေးကြီးရှိတယ်၊ဒေဘေးကြီးရှိတယ်။ဒီအိုနာတည်းရဲ့ဒုက္ခဘေးကြီးတွေမှလုံးလုံးမလွတ်သေးတယ်မြ။အကောင်းစားကြီးလို့တော့ပြောလို့မရဘူးနော်။ဒါကြောင့်ဦးဇင်းတို့ဒီသံဃာခီးတစ်ခုကိုကျင်းလီတဲ့အပိုက်မှာအာဂုဇေယ600တိယတစ်ခုသင်္ချာရှိအောင်ကြိုးစားထားဖို့တော့သိကောင်းတယ်။တကယ်သင်္ကန်ဤကာလဒေဘေးနဲ့ဂျုံနဲ့အချင်းခါကြတော့မှဒီတေချင်းတရားကိုအလိုမရှိလို့စစ်ဆုံးရွှန်းချနေမယ်ဆိုတော့လေဒီတေချင်းတွေကလွတ်မလား။မလွတ်နိုင်ဒီတိချင်းကတော့မလွတ်မလွတ်ဘူးဆိုလို့ရှိရင်လည်းမိမိကတဏ္ဍာခိမဆုံးသေးရင်နောက်တာဘဝတစ်ခုကိုတော့ရွေးချယ်ရတော့
ဲ့ဒီဘဝတစ်ခုကိုရွေးချယ်တဲ့အပိုင်းမှာမိမိတို့ဘက်ကခိုင်လုံတဲ့ကောင်းတဲ့ဘဝတစ်ခုကိုလိုချင်နေဆိုရင်ခိုင်လုံတဲ့အာဟုတိုက်တဲ့တရားတစ်ခုမိမိမှာသင်ချာရှိနေဖို့လိုတယ်နော်အဲ့ဒီတရားတွေထဲမှာလောကီဘက်ကနေပြောရင်ပေါ့ဇန်လန်းကနေပြောရင်တော့ဇန်ဒီကိုတည်တည်တောင်ရထားတဲ့သူတော်ကောင်းကတည်တည်တဲ့အောင်ဒီဇန်ဒီမလျော့ကြခဲ့ဘူးဆိုရင်တော့သူဇန်ကြောင့်နော်အမြတ်စားပွားထားတဲ့ဇန်ကြောင့်ပေါ့သူဇန်နဲ့လျော့ညီတဲ့ဘုံတစ်ခုမှတော့သွားပြီးတော့ပဋိသင်္ဍီဒီနည်းရမြေမပွားရနိုင်လျော့ကြသွားမယ်ဆိုရင်တော့မတည်ကြဘူးဝိပါဏဘိန်းကနေပြောရင်တော့နာမရူပပရိစ္ဆေဒဉာဏ်နဲ့ပြည့်စုံပြီးကဉာဏ်ယုံနံကိုစိတ္တရေပြည့်မယ်သူယုံနံတို့ရဲ့အကြောင်းတရားတွေကိုဟုတ်တိုင်းမှဆိုတာပြည့်မယ်ဆိုရင်တော့အဲ့ဒီအပိုင်းမှာတော့မဖြစ်ပါနဲ့သုလသတ္တဗံဖြစ်ပြီးလာယကတိမြဲတယ်ကောင်းရဒုက္ခတိကျင့်တယ်ဧကံရောက်နေတယ်ဒီလိုသတ်မှတ်ချက်ရှိတယ်အဲ့ဒီကတဆင့်တက်လို့ဝိပါဒနာဉာဏ်နည်းနဲ့ပြည့်စုံမယ်ဆိုရင်တော့ပြောဝေရမလိုတော့ဘူးအဲ့ဒီကတဆင့်တက်လို့သတ္တဗတိမညာဖုန်ညာအထိဆိုင်နိုင်မယ်ဆိုရင်တော့လာယကတိကတော်တော်လေးသိချထားရပြီဖြစ်တယ်ဒီတဲ့တဆင့်တက်လို့သဂါရကအနန္တယဟန္တာအသင့်တိရောက်မယ်ဆိုရင်တော့တိုင်းတဲ့အလွန်တကွနဲ့ဖျားပဲနော်ရောဝေရဘာမှမရှိတော့ဘူး။အိုနာတိရင်ဒုက္ခပြိမှာအခွင့်လုံးကျွတ်တော့သွားပြီ။ဒီတော့မိမိတို့ကဒီသေးခြင်းသဘောတရားထင်ရှားဖြစ်ပေါ်လာတဲ့အခါဒီသေးခြင်းသဘောတရားမိမိတို့ထမ်းမရောက်ရင်ကောင်းမယ်ဆိုတဲ့ဒီဆန္ဒရှိခဲ့ရင်ဒီသေးခြင်းမှလွတ်ရလွတ်ကြောင်းဖြစ်တဲ့မဲ့ခင်ရှင်ပါအကျင့်မြတ်တရားတွေကိုသတိလေးကြအကျင့်ကြံကျုပ်ကိုပွားများအထောက်ထားဖို့မလိုဘူးလား။ဒါကနေလေ။သာယတမရဲ့စီးပွားရေးတွေကဒီအိုနာတိရင်ဒုက္ခပြိမှာထုတ်ဆောင်ကြတဲ့ပေးနိုင်တဲ့အစွမ်းအားရှိသလား။မရှိကြဘူးသို့တော့ဘုနာတိရဲ့ဒုက္ခပြိမှာကတင်ပြီးထုတ်ဆောင်ကတင်ပြိထိုင်နေစွမ်းအားမရှိတဲ့ဒီတာယသမီးစီးပွားရေးဆိုတဲ့လုပ်ငန်းရပ်တွေကြတော့တတလုံးအချိန်ကုန်ခံနိုင်တယ်ဘုနာတိရဲ့မှာထုတ်ဆောင်ကတင်ပြိမဲ့ဒီတရားကောင်းကြတော့ဘယ်နဲ့လို့တတိယကတလပဲတည်ထိုင်ထားလို့ပါဟုတ်တယ်မလားအမေကိုတလပဲပြောထားခဲ့တယ်ဒါကြောင့်ပြောင်းမှဖြစ်မယ်ဆိုပြီးဒီနေ့ပြန်သွားလိုက်တာဒီတပုံကြီးပဲနော်ကဲနောက်တစ်ခုသောကပရိဒေဝသောကပရိဒေဝဒုက္ခဒေါမနသူပါယတာဓမ္မနာဘိက္ခဝေတတနာယောအိသဥပ္ပိသတိဟောဝတမယနာသောကပရိဒေဝဒုက္ခဒေါမနသူပါယတာဓမ္မအထာမနသဝတနောသောကပရိဒေဝဒုက္ခဒေါမနသူပါယတာဓမ္မအာကိသေယုန်တိနာခောပဏိတအိသယပတ္တပံဣတံမိယပိသနာလဘတိတံမိဒုက္ခံဘိက္ခဝေစေတယံတုသောကပရိဒေဝဒုက္ခဒေါမနသူပါယတာဓမ္မနံသွေရခြင်းဒုက္ခတရားငိုကြွေမိတမ်းရခြင်းပရိဒေဝတရားကိုဆင်းရခြင်းဒုက္ခတရားဆင်းရရခြင်းဒေါမနတတရားရင်းစွာပူပန်ရခြင်းဥပါယတတရားတို့ဤတရားထင်ရှားရှိကြကုန်သောတဏ္ဍနံတတ္တဝါတို့ရဲ့တဏ္ဍနဲ့ဧဝဤကဲ့သို့သောအိသံလိုလားတောင်းတမှုသည်ဥပ္ပေသတိဖြစ်ပေါ်၍လာတတ်ပေ၏ဒုက္ခပရိဒေဝဒုက္ခဒေါမနတဥပါယတတရားတို့ထင်ရှားရှိနေတဲ့တဘာရဲ့တဏ္ဍမှာလူလာတောင်းတချက်တခုပေါ်လာတယ်ဘယ်လိုပေါ်လာလဲမယံငါတို့သည်သောကပရိဒေဝဒုက္ခဒေါမနတုပါယတဓမ္မဆွေရခြင်းသောကငိုကြွေမိတမ်းရခြင်းပရိဒေဝကိုဆင်းရခြင်းဒုက္ခဆင်းရှိရခြင်းဒေါမနတပြည့်စွာပူပန်ရခြင်းဥပါယတသဘောတရားထင်ရှားရှိကြကုန်သည်နတ်အတ္တမမဖြစ်ကြရပါကုန်မူကဟောဝတ္တဩကောင်းလေစွာနောင်္ဂရောရဲ့အထံသောသောကပရိဒေဝဒုက္ခဒေါမနတုပါယတဓမ္မဆွေရခြင်းဒုက္ခတရားငိုကြွေမိတမ်းရခြင်းပရိဒေဝတရားကိုဆင်းရခြင်းဒုက္ခတရားဆင်းရဲခြင်းဒေါမနတတရားပြင်းစွာပူပန်ရခြင်းဥပါယတတရားတို့သည်နအာငိသေယုံမလောက်မရောက်လာကြပါကုန်ဘုခဟောဝတ္တဩကောင်းလေစွာဤတိဧဝံဤကဲ့သို့သောအိသလုလာတောင်းတမှုသည်ဥပ္ပေသတိဖြစ်ပေါ်၍လာတတ်ပေ၏အကြောင်းတစ်ခုခုပေါ့နော်။ဒါရင်အတွက်၊တမီးရင်အတွက်၊ဇီဝရင်အတွက်၊ဇီဝရင်အတွက်၊အဖိုးကြီးအတွက်၊အဖိုးကြီးအတွက်ရွေ့ရမှု၊ကြောင်းကြမှုပေါ်လာပြီ။ငိုကြွေးရမှုတွေပေါ်လာပြီ။ကိုယ်ဆင်းရမှု၊စဉ်းစားရမှု၊ပြင်းစွာပူပန်ရမှုဆိုတဲ့ဒုက္ခတရားတွေပေါ်လာပြီ။ဒီဒုက္ခတွေငါ့ထံမရောက်နိုင်ရင်သိကောင်းမှာပဲလို့ဒီလိုလုံလတ်တောင့်တချက်တစ်ခုသဘာဝရဲ့တဏှာမှပေါ်လာတတ်တယ်။အဲဒီလိုပေါ်လာပြီဆိုရင်ဘာဖြစ်လဲ။နာကောပဏိတံအိသယပတ္တပဣဒံမိယမိသနာလဘတိဓမ္မိဒုက္ခံဣဒံဤသဘောတရားသည်အိသယလွလတောင်းတယုံမြဖြင့်နာခောပဏပတ္တပံရောက်အယအတိကမဟုတ်ပေလွလတောင်းတယုံတတ်တယ်တော့အဲ့ဒီသဘောတရားသောကပရိဒေဝဒုက္ခဒေါမနတဥပါယတလို့ခေါ်ဆိုအပ်တဲ့မေဒုက္ခဒီမှာလွတ်သွားနိုင်မလားလွတ်သွားနိုင်ဘူး
ဣဒံမိယံပိသနာလဘတိတံမိဒုက္ခံဣဒံမိဣသဘောတရားတိလဘယံပိသနာလဘတိတံမိဒုက္ခံအကျဉ်သဘောတရားကိုလိုလတ်တောင်းတာလေတောင်းတာဒီအတ္တမရခြင်းဟာဒီသဘောပဲဖြစ်တယ်လိုလတ်တောင်းတာလေအတ္တမရတဲ့ဒုက္ခပဲနော်ဒါကြောင့်ဩနာတိဒုက္ခဖြစ်နေသုံးရမှုပူဆင်းရမှုငိုကြွရမှုဘုဆင်းရမှုသိဆင်းရမှုပြင်းစွာပူပန်ရမှုဆိုတာဒီပဲဒုက္ခအလေအလုံးဒီ မဖြစ်ပါစေနဲ့လို့လောလတောင်းတာရုံတက်တဲ့အမြဖြစ်ရနိုင်တဲ့တရားတွေဟုတ်သလားမဟုတ်ဘူးဘယ်ခါမှရနိုင်မလဲအရဒမေညာအရဒဘုံညာဆိုင်အောင်ကြိုးစားအထုတ်ခဲ့မယ်ဆိုရင်တော့ရနိုင်တယ်နော်အဲဒီတော့ရနိုင်တဲ့နိလန်ကောင်းနေတယ်မှာဘာပါနေတယ်လို့မြင်တော့အခုသစ္စာလေးပါးသိမှုဆိုတဲ့သမ္မာဒိဋ္ဌိဉာဏ်တစ်ခုပါနေတယ်နော်ဒီတော့သမ္မာဒိဋ္ဌိဉာဏ်မှာမြတ်စွာဘုရားကဒုက္ခသစ္စာသိနေ
ောဓသစ္စာသိနေတဲ့ဉာဏ်ဤသမ္မာဒိဋ္ဌိမဂ္ဂသစ္စာသိတဲ့ဉာဏ်ဤသမ္မာဒိဋ္ဌိဆိုပြီးသမ္မာဒိဋ္ဌိဘယ်နှမျိုးဟောထားလဲ၄မျိုးကဲသမ္မာသင်္ကပ္ပဆိုတာဘာလဲရှင်းကြရအောင်နော်ကတမောသဘိခဝေသမ္မာသင်္ကပ္ပနိခမသင်္ကပ္ပအပြပါဒသင်္ကပ္ပအဝိန္ဒသင်္ကပ္ပအယောဇတိဘိခဝေသမ္မာသင်္ကပ္ပဘိခဝေခြေတယံတို့သမ္မာသင်္ကပ္ပသမ္မာသင်္ကပ္ပဟူသည့်ကတမောသအဘယ်နည်းဘိခဝေခြေတယံတို့နိခမသင်္ကပ္ပနိခမသင်္ကပ္ပ၎င်းအပြပါဒသင်္ကပ္ပအပြပါဒသင်္ကပ္ပ၎င်းအဝိန္ဒသင်္ကပ္ပအဝိန္ဒသင်္ကပ္ပ၎င်းဘိက္ခဝေခြေတယံတို့အယံဤသုံးပြောသောသင်္ကပ္ပတရားကိုနမသင်္ကပ္ပသမ္မာသင်္ကပ္ပဟူ၍ဩဇတိခေါ်ဆိုအပ်ပါ၏။နမသင်္ကပ္ပဘယ်နှမျိုးရှိလဲ ?3 မျိုး။နိခမသင်္ကပ္ပ၊အပြာပါဒသင်္ကပ္ပ၊အဝိဟိန္ဒသင်္ကပ္ပ။ဘာကိုနိခမသင်္ကပ္ပခေါ်လဲ?နော်။ဘာဖြစ်ဇပထမဇာနနိဗ္ဗာန်ေသဝိပဒနာတပိပိကုသလဓမ္မနိခမတိပဟုစရေ။ကျန်ကံများမှာမိတ်ဆိုထားတယ်နော်။ပပိဇာရှင်ယဟန်ပြုတ်ဖို့ရန်ကြံစည်စိတ်ကူးတယ်ဘယ်ခါကလဲပရိခရရှိပါရင်သူဆောင်သည့်အချိန်ခါကအနည်းစပြီးတော့တကယ်တမ်းသတ္တပါရိရှင်ယဟန်ဝတ်တယ်ဝတ်ပြီးတဲ့အခါသတ္တပါရိသုတ်တိသီလဖြည့်ခြင်းနဲ့အပိုင်အထိအဲ့ဒါကိုနိခမလို့ခေါ်တယ်အဲ့ဒါနဲ့ပတ်သက်ပြီးကြံစည်စိတ်ကူးမှုမှန်သမျှကိုနိခမသင်္ခပ္ပဒီကမာကြီးတွေဘက်ကပြောရင်သီလရှင်ပွေးဖို့ရန်ဉာဏ်ကြီးစိတ်ကုပြီးတော့ဩဇာတွေချုပ်လို့တဲ့အချိန်ကနေစပြီးတော့ဝုတ်ပြီးတော့တိလတွေဖြစ်ခြင်းနဲ့အချိန်အထိကိုဘာခေါ်မလဲနိခမအသင်္ကပ္ပအဲ့ဒီအချိန်ခါမှာဖြစ်ပေါ်နေတဲ့ဉာဏ်ကြီးစိတ်ကုမှုတွေပဲနော်ဒါပြင်းနဲ့ခက်တော့ခက်သားပဲတချို့ဒီကမာကြီးတွေဥစဉ်ကမေးကြည့်တယ်တိလချင်းဝုတ်မလားဆိုတော့မှစိတ်မကုဘူးဟုတ်တယ်မလားအဲ့တော့ဘာများစိတ်ကုထားတယ်တော့မသိဘူးသူတို့စီမံကိန်းမှာနော်သို့တော့အကောင်းစားလားလို့ဆိုတော့အကောင်းစားတော့မဟုတ်ပါဘူးနော်လူဘဝကတော့လူလောကကာမဂုဏ်မျက်လုံးနဲ့လှန့်ကြည့်ရင်ဂုဏ်ရှိတယ်လို့တော့ထင်ရတယ်။ဒီလားရှင်ဘုရားကတော့အောက်တန်းကြတယ်လို့တော့ထင်ရတယ်။ဒါပေမဲ့သံဃာရေးဘက်ကကြည့်မယ်။သံဃာဝဆင်းဒုက္ခမှာလွတ်မြောက်ရေးဘက်ကကြည့်မယ်ဆိုရင်တော့သူကအချင်းခံမြတ်မြတ်လေးတရားအထုတ်မယ်ဆိုရင်တော့အထုတ်ခွင့်ရနိုင်တယ်။အဲ့ဒီဟာလေးတစ်ခုတော့ကောင်းတယ်။ဉာဏ်ဟာတော့တစ်ခုမှမကောင်းဘူး။ဟုတ်တယ်မလား။ဉာဏ်ကတစ်ခုမှမကောင်းဘူးဆိုတာကဒီလားရှင်ဆိုတာကသူကတော်တော်လေးအောက်ကြတယ်ဒီကနေ့ဦးဇင်းနဲ့တော်တော်လေးအကဲခတ်ကြည့်တယ်။ဘုန်းကြီးကိုကြီးညိုလေးစားတဲ့ပုဂ္ဂိုလ်ပေါ်များပြီမဲ့လို့ဒီလားရှင်ကိုကြီးညိုလေးစားတဲ့ပုဂ္ဂိုလ်ကြတော့ဦးဇင်းတို့မြန်မာနိုင်ငံမှာအရေးတော်ကတော်တော်လေးနင်းရှင်းရခင်ပေါ့လေ။သာသနာ့ဘအချိန်ကာလမှာယသိသူတော်ကောင်းကြီးဆုံးခံစားကြတယ်။ယသိမတွေလည်းဆုံးခံပြီးစားကြတယ်။ဒုက္ခနဲ့သူခွင့်ပြုနိုင်တယ်။ဒါပေမဲ့ဒီနေ့ချင်းမှာဦးဇင်းတို့ယဟန်တော်များဆုံးခံစားတယ်လို့ဒီလားရှင်များဆုံးခံစားရင်ခွင့်ပြုနိုင်တယ်ဆိုတာမရှိကြဘူး။မရှိကြတော့သံခံကြရပြန်သံခံတော့ပြဒနာကဘာပေါ်လဲဆက်ရပြောရတဲ့ပြဒနာတခုသူတို့မှပိုလာတယ်နော်ဆက်ရပြောရတဲ့ဆိုတာကလည်းချက်เสียပြုတ်เสียရှိမှချက်လို့ပြုတ်လို့ရတာဖြစ်တော့ချက်เสียပြုတ်เสียဒီကလည်းရှားဖွေရပြန်နေရှားဖွေရတယ်လည်းအချိန်ကုန်ပြန်နေနော်ဆက်ရပြုတ်ရတာကလည်းအချိန်ကုန်ပြန်နေဒီကြတဲ့တခါတည်းရန်ကြရင်ဘာပြဒနာတိုးတတ်လဲအင်းဒီသွားရလဲရင်နုစုဘူးအမောင်ကြီးထင်ပြီးဖင်ကဘက်ကနေပြီးတော့ထဲလောင်းလိုက်တာလဲကြုံတယ်ဟုတ်တယ်မလားသူကခက်တော့ခက်တယ်ဒီဥစ္စာတွေကိုသူကရန်တွေးလို့ရတယ်ဘယ်လို့မှမဖြစ်နိုင်ဘူးဒီတဲ့အောက်ကြတာတွေလည်းရှိပါလိမ့်မယ်နော်သို့တော့မကောင်းတဲ့ဘက်ကတော့တော်တော်များတယ်ဒါဥစဉ်ပြောချင်တာကောင်းတဲ့ဘက်ကလေးကတခုကွက်ကြည့်ရင်တော့တရားကိုအချင်းကြီးပေါင်းများအထုတ်မယ်ဆိုလို့ရှိရင်တော့ကောင်းတယ်ဒီလောက်ဘက်ကတော့ကောင်းတဲ့ဘက်ကရှိပါတယ်နော်လုဘမှာကအကောင်းတဲ့အဆိုးနှစ်ခုမရှိနိုင်ဘူးလားလို့မင်းရင်နော်ရှိပါတယ်နော်
ဘဝဟာဘယ်ဘဝပဲဖြစ်ဖြစ်မသိဟူသည်မြည်ရွှေရှာဆက်ဆုပ်အနည်းငယ်ဖြင့်ဖြစ်ခြင်းဖြစ်ပါစေရွှေရှာဆက်ဆုပ်ပဲဘဝသာရှိတယ်လို့ဘဝဟူသည်မြည်အနည်းငယ်ဖြင့်ဖြစ်ခြင်းဖြစ်ပါစေဘယ်ဘဝကမှငါဖျားမရှိမှမဟုတ်ဘူးလို့မြတ်စွာဘုရားဟောထားအဲဒီဟောကြားချက်နဲ့ပတ်သက်ပြီးတော့တန်ဝေကရနေတဲ့အမျိုးကောင်သမီးတဦးကတော့ဥပ္ပဒထနတ်သမီးပါပဲအချိန်လုံးကသူကလူလောကမှာသာကိတမျိုးသူတဦးဖြစ်ခဲ့ငါဘာပြည့်စည်ခေါပစုတ်ခဲ့တော့ညီတယ်တတပံအရိယသူတော်ကောင်းဥပတိကမှာတဦးလည်းဖြစ်အင်းရှင်ယောက်ျားအပေါ်နဲ့ပြုတ်ကျင့်ပြုတ်တဲ့တိုက်တဲ့အင်းရှင်မတို့ရဲ့ပြည့်ဝပฏิပတ်တည်နဲ့လည်းကောင်းမွန်မှန်ကန်စွာပြည့်စုံနေတဲ့သူတော်ကောင်းတဦးဖြစ်ဒါပေမဲ့လို့သူစိတ်ထဲမှာစွန့်လန်းချက်တစ်ခုရှိနေတာကဘာလဲဒါဝိနန္ဒနတ်ပြည်မှာရှိတဲ့နန္ဒဦးရင်ဒီအလွန်မွေ့လျော်ဝင်ကောင်းတယ်ဆိုတဲ့ဒီသတင်းကောင်းကသူကဓမ္မဂရိကတွေထမ်းမှကြားရတော့လူပြည်လူလောကမှာဒီသတင်းကတော်တော်လေးကြက်နှံနေတော့ဒီနန္ဒဦးရင်ကိုသူကသိသွားပြီးကြည့်နေဒီပိဋကထဲလဲနန္ဒဦးရင်သွားခြင်းနဲ့လူတွေရှိမှနေမလားတော့မပြောတတ်ဘူးနော်နန္ဒဦးရင်ကိုသူကသိသွားကြည့်ခြင်းတော့နန္ဒဦးရင်ရှိရာဖြစ်တဲ့ဒီဒါဝိနန္ဒနတ်ပြည်မှာပဲနတ်သမီးဖြစ်ဖို့ရန်အတွက်သူကထူတောင်းတဲ့ညုတ်ကိုင်းဆိုင်ထားသောတာပန်ပုဂ္ဂိုလ်တို့အဖို့တိလကဖြူစင်ပြီးသားဖြစ်နေတဲ့အတွက်တောင်းတပြည့်ဟူသည်မြတ်ဒီမထွတ်ဧကံပြည့်စုံတတ်ပါတယ်နော်ပြည့်စုံတဲ့အကြောင်းလည်းဘုရားရှင်ဒီဟောသင်္ခါရုပ္ပတ္တိသုတ်တန်စားတဲ့ထွတ်ထွတ်သုတ်တန်ဒီမှာအတိအကျဟောထားပါတယ်နော်ဣဇတိဘိကဝေတိလဝတ္တစေတောပနိတိဝိသုဒ္ဓတာဘိကဝေစေတယံတို့တိလဝတ္တတိလရှိတဲ့ပုဂ္ဂိုလ်အားဝိသုဒ္ဓတတိလစင်ကြနေသည့်အတွက်ကြောင့်စေတောပဏိတိစိတ်ရတောင့်တကြဟူသည်မြတ်သည့်အိဇတိမချွတ်ဧကံပြည့်စုံတတ်ပါပေ၏။တိလစင်ကြနေတဲ့ပုဂ္ဂိုလ်အဖို့ကိုချင်းတိလစင်ကြနေတဲ့အတွက်ကြောင့်တောင့်တကြဟူသည်မြတ်သည့်မချွတ်ဧကံပြည့်စုံတတ်တယ်။ဒီတော့အခုတရားဉာဏ်နဲ့တဲ့ပုဂ္ဂိုလ်ဒီပေါ့မိမိတို့ရဲ့တောင့်တကြတွေမချွတ်ဧကံပြည့်စုံခြင်းနဲ့ဆိုလို့ရှိရင်တော့မလုပ်ရမယ်။တိလစင်ကြဖို့လိုတယ်နော်။သူကတံပိုးရှိတဲ့ပစ္စည်းဝတ္ထုတစ်ခုကိုအလိုရှိတယ်ဆိုရင်ဒီပစ္စည်းဝတ္ထုနဲ့ညီမျှတဲ့တံပိုးတစ်ခုကိုတော့ပေးနိုင်ဖို့မလိုဘူးလားလိုအပ်တယ်။သီလကလည်းမစင်ကြဘူး။လိုချင်တာကလည်းထိတ်ချ။ဟုတ်ခေရှေ့ခေကဒီကလေးနဲ့ပြောတော့ဗားရလေ။ပတ်စံနှစ်ပြားနဲ့ငချင်းကောင်းကိုတော့ပြီးဂိုင်ရင်ဆိုတဲ့ပုံစံပေါ့ဟုတ်တယ်မလား။ထိတ်တန်းကြကြအကျိုးသူအကျိုးမြတ်တွေကိုမိမိတို့ကလိုလားတောင်းတခဲ့တဲ့အချိန်မိမိဘက်ကထိုထိတ်တန်းကြတဲ့အကျိုးသူနဲ့ညီမျှတဲ့တံပိုးတစ်ခုလို့ခေါ်ဆိုအပ်တဲ့သီလဖြူစင်ဖို့တော့မလိုဘူးလားလိုအပ်တယ်။ပဿနဲ့ဘွေဝေယုံနဲ့ရနိုင်တဲ့အရာမျိုးဟုတ်သလားမဟုတ်ဘူး။သူကကိုကျင့်သီလကိုခံရအောင်လက်ကျင့်ဖို့လိုတယ်။အဲ့ဒီကိုကျင့်တရားတွေထဲမှာအောက်ထည်ဆုံးအားဖြင့်သတ်မှတ်ထားတဲ့ကိုကျင့်တရားကတော့၅ပါးသီလပဲ။ဘိုးရခြားဘုန်းအဆက်အသွယ်နဲ့မတရားဘူးရှောင်ကြည့်ရမယ်။သူများပြည်စည်းဥစ္စာကိုမတရားယူခြင်းနဲ့စိတ်ထားတယ်။အနာကပ်ခွင့်မပေးရဘူးလုံးလုံးရှောင်ကျင့်ထားရမယ်။ကာမိတုမိစ္ဆာစာရလုပ်ငန်းရတဲ့ကိုဝိဝေကရှောင်ရမယ်။မူသားစကားဘယ်တော့မှမပြောရဘူး။မဟုတ်တာကိုဟုတ်တယ်လို့မပြောရဘူး။ဟုတ်တာကိုမဟုတ်ဘူးလို့မပြောရဘူး။ဂုံးတိုင်စကားတွေဘယ်တော့မှမပြောရဘူး။ဒီစကားဟိုဖို့ဟိုစကားဒီဖို့ဘယ်တော့မှမလုပ်ရဘူး။ကျမ်းနာတဲ့စကားဘယ်တော့မှမပြောရဘူး။ပင်ချင်းတဲ့စကားဘယ်တော့မှမပြောရဘူး။ရှောင်ရမယ်။မိုးရေစေဝမှန်သမျှအလုံးရှောင်ရမယ်။အဲ့ဒီ၅ပါးတိလဒီကိစ္စစဉ်းစားကြည့်လိုက်လူလောကမှာလူတိုင်းလူတိုင်းပေါ့ဒီငါးပါးသီလကိုခေါင်းပစုတ်ခဲ့လို့မြင်နေကြမယ်ဆိုရင်အဲ့ဒီလူလောကကြီးတိချမ်းသာမလားဆင်းရဲမလားအထက်လျောက်တော့ချမ်းသာမယ်နော်လွန်လွန်ကဲကဲနဲ့စွန့်ရင်နေရတဲ့ဆင်းမှုမျိုးတွေတော့မဖြစ်နိုင်ဘူးလူလောကမှာလူမှုရေးအတွက်ကဒီငါးပါးပြည့်စုံသည့်ဒီကျေးဇူးမများဘူးလားသိများပါတယ်ဒါကြောင့်တချို့ကတော့ဘာသာရေးနဲ့ဘာသာရေးနဲ့လူမှုရေးကိုခွဲရမ်းချပြီးတော့ဘာသာရေးဒီလူမှုရေးနဲ့မဆိုင်ဘူးဆိုပြီးတော့ဒီလူတချို့ကတော့ပြောကြင်ကြတယ်။ငါမပစ္စည်းတွေခောက်ပစုတ်ခဲ့တော့ညီနေတဲ့ဒီလုပ်ငန်းခွင်ဒီလူတိုင်းလူတိုင်းမှာတည်ရှိနေခဲ့မယ်ဆိုရင်လူတိုင်းလူတိုင်းချမ်းသာရင်ဒီအရေးကိုလူမှုရေးလို့မပြောနိုင်ဘူးလား။ပြောနိုင်တယ်။တစ်ချက်လူတိုင်းလူတိုင်းမှာဘုနဲ့ကချမ်းချမ်းသာလေးတွေရရှိတယ်။ဆိုကြပါစို့ဦးဇင်းတို့ရာဇကျော်တို့တောင်းထီတို့လူရည်တန်ဖိုး90ဝန်းကျင်လောက်ရှိတဲ့အနက်ကတန်ဖိုး50ကျော်သည်အရိယသူတော်ကောင်းကြီးဖြစ်နေကြတယ်။အရိယသူတော်ကောင်းကြီးဖြစ်နေတဲ့အတွက်ဒီထက်မှလောကီဇန်နေရတဲ့သူတော်ကောင်းကြီးလည်းပါမယ်။လောကုတ္တရာမဉ္ဇဉ်ဖုန်ဉ္ဇဉ်ကိုရနေတဲ့သူတော်ကောင်းကြီးကလည်းဂရီ90ကျော်လောက်ဖြစ်နေ
အဲ့ဒီပုံကိုယ်ဒီအလုံးကဉာဏ်ချမ်းသာမဲ့ချမ်းသာဖို့ချမ်းသာဆိုတဲ့ဒီချမ်းသာလေးတွေခံစားနေကြတော့အဲ့ဒီခံစားပြီးဒီချမ်းသာလေးနဲ့ကြော်မွေ့နေတဲ့တော်ကောင်းတွေပေါ့စုနေတဲ့အပေါင်းအစုအဖွဲ့အစည်းတခုချမ်းသာမလားဖြစ်ရမလားအထက်ရောက်တော့ချမ်းသာဩနာတိဒုက္ခပြီးကျင်းတယ်လို့ပြောနေတာမဟုတ်ဘူးနော်လောကလူမှုရေးဘက်ကကြည့်မယ်ဆိုရင်ချမ်းသာတင်းတော့ချမ်းသာနေပါလေဒါကြောင့်ဒီသီလကျင့်စဉ်ဒီသမာဓိကျင့်စဉ်ဒီပညာကျင့်စဉ်တွေဆိုတာဘဝအလုံးလိုက်နာနိုင်တဲ့အဆင့်ရောက်သွားရင်ဒီဘဝအလုံးအတွက်တော့ဘဝတူကိုအကြောင်းပြုပြီးဘဝတူရဲ့ဆွေးရင်မှုကြောင့်ကြောင့်မှုကုသရမှုငိုကြွရမှုတွေဖြစ်ဖို့ကြတာအမှန်တန်ဝေးကွာသွားပြီ။လောကနိဗ္ဗာန်တည်ဆောက်လို့ရနိုင်တဲ့စွမ်းအားလေးတွေပဲနော်။အကောင်းကြီးလို့ပြောနေတာတော့မဟုတ်ဘူး။ဒါကြောင့်အဲ့ဒီလိုသီလကျင့်စဉ်တွေကိုခေါင်းပစုတ်ကဲ့သို့ဖြူစင်စွာဖြင့်ဖြစ်ကျင်နိုင်တဲ့ဘဝကဘယ်ဘဝလဲ။ရှင်ဟံဘောပဲနော်ဒါကြောင့်ရှေ့တုန်းကနမထဖြစ်ခဲ့တဲ့အရှင်သူတေနဲ့အရှင်ရထပါဠိတို့အမျိုးကောင်းတယ်နော်တရားရှင်ခါမှာတရားကျမ်းထပြီးတဲ့အရှင်ခါမှာသူတို့ဘယ်လိုစဉ်းစားကြလဲအရာတိတော်လူပေါ်မှာနေတိုင်းတဲ့ပုဂ္ဂိုလ်တွေဟာခရုတင်းပုဒ်တဲ့အတူဖြူစင်လှဆိုတော့ဒီဓမ္မစရိယံခေါ်တဲ့မြတ်တဲ့အကျင့်ကိုသာသနာတော်မှာရှိတဲ့ပုဂ္ဂိုလ်ပေါ်မြတ်အထုပ်ဖို့ကတော့ဘယ်လိုမှမဖြစ်နိုင်ဘူးဒီစကားတိုင်းကြီးလက်ခံနိုင်မှာဒီတိုင်းရဲ့လူလောကမှာဒီတဲ့အမှုတန်းတွေလည်းပါခြင်းပါပါလိမ့်မယ်အမှုတန်းမဟုတ်တဲ့ပုဂ္ဂိုလ်တွေလည်းပါခြင်းပါလိမ့်မယ်တခါတည်းမှာဆွေးမကြောက်တာတဲ့ကိစ္စလေးတွေလူလောကမှာပေါ်ပေါ်လာတဲ့ဒီချိန်တုန်းကတက္ကသိုလ်ကအကြောင်းဖျားကြီးတူသူကဥစဉ်ကိုချက်တယ်တပိတော့ငါမတိလကိုမြင်အောင်အတတ်တွေဆိုစူးစမ်းပြီးတော့နေပါလေခင်ဗျာဒါပေမဲ့တခါတည်းမှာမလွဲမကြောက်တာတဲ့အကြောင်းကိစ္စလေးတွေပေါ်ပေါ်လာတယ်။အဲ့လိုပေါ်လာတဲ့အချိန်ခါမှာဘယ်လိုဖြစ်လာလဲ။ငါဘုရားပြောရတော့မယ်ဆိုတာလည်းသိတယ်။ဘုရားပြောနေပြီဆိုတာလည်းသိတယ်။ဘုရားပြောပြီဆိုတာလည်းသိတယ်။ဒီလိုစိတ်မကောင်းဘူးခင်ဗျာ။ဟော။ဒီလိုဆက်ဘယ်နဲ့တော့ကြောင်းခင်ဗျာမလေးဟုတ်လားမဟုတ်ဘူးလား။ဟမ်။ဒီခါလေးလုံငန်းခွင်နဲ့ပတ်တယ်လို့အခက်ခဲကြုံလာလို့ဖြစ်လို့ဘုရားမတော့တော့မဖြစ်တဲ့အကြောင်းအရာတွေမပေါ်ဘူးလား။ပေါ်လာတဲ့ချိန်အဲ့ဒီကမှဒီတိလာလေးကပြုနာသွားတယ်။တင်းပြီးတော့ဝန်နေပြန်ကောင်း။ဒါကြောင့်အရာတိတော်လူဘောမှာနေတဲ့ပုဂ္ဂိုလ်ဟာခရုတင်ပုဒ်တင်နဲ့အတူဖြူစင်မြင့်မြတ်နေတဲ့ဒီတိလာကျင့်စဉ်ကိုဖြည့်ခြင်းပို့ဒီသမာဓိကျင့်စဉ်ကိုဖြည့်ခြင်းပို့ဒီပညာကျင့်စဉ်ကိုဖြည့်ခြင်းပို့ဒီမစီရခေါ်တဲ့မြတ်တဲ့အကျင့်လို့ခေါ်သမှုထားတဲ့တိလာသမာဓိပညာတိခါတို့ရဲ့အကျင့်မြတ်ကိုဖြည့်ခြင်းပို့စံကအသိမလွယ်ဘူး။သိမလို့တဲ့အတွက်ဘာလို့လဲငါဒီအရာဒီတောင်းလူပေါင်းကိုရှောင်းခွားပြီးအရာမထောင်းတဲ့ယဟန်ဘုံတို့ဝင်ရောက်ပြင်းပြင်းပြိုင်တော့ကောင်းမယ်ဒီလိုကြံစီစိတ်ကူးကြအဲဒီလိုကြံစီစိတ်ကူးတဲ့အချင်းခါကနေစပြီးတော့တကယ်ရှင်ဟန်ပြုတ်ပြီးတော့တိလာကြီးလေးပါသတုပါဠိတော်ကြီးတိလာလို့ခေါ်ထုတ်အပ်တဲ့တိလာကြီးလေးပါကိုဖြစ်ကျင်တဲ့အချင်းအထိအဲဒါကိုနိခမသင်္ကပ္ပလို့ခေါ်ပါတယ်အဲဒီအပိုင်အပြင်ဖြစ်ပေါ်နေတဲ့ကြံစီစိတ်ကူးမှုနော်ဒီတော့အိမ်တော်ပြုတ်ဖို့ကြံစီစိတ်ကူးနေတာနဲ့ဒီလားရှင်ဘုဟုယဟန်ဘုဟုကျန်ဒီစေကုနေတာနဲ့ဘယ်ရင်ကကောင်းလားဟင်ကဲမေးရအောင်ဟင်ဘယ်ရင်ကကောင်းလဲဒီကကြီးပြောတတ်တော့မဟုတ်ဟုတ်ပြီခံများများလေးပြန်ပြီဟုတ်တယ်မလားဒါကုသိုလ်ဖြစ်တယ်တကယ်ဝှထမောထသာပေါ့တကယ်ဝှလိုက်ပြီဆိုရင်တော့ပြောပြလို့နေတာမလိုတော့ဘူးဟုတ်တယ်မလားဒါနိခမသင်္ကပ္ပအဖြစ်ဖြစ်သွားပြီဝိညာဉ်ကောင်းမှာပဲဆိုတဲ့ကျန်ဒီစေကုမှုသင်္ချာရှိခဲ့ရင်ဒီနေ့အောင်မြင်ဖို့ဆိုတာပေါ်လာတဲ့သန္တာဝတ္တကိဉ္ဏမကမ္မနတ္တိစတိသန္တာရှိနေတဲ့ပုဂ္ဂိုလ်ဘယ်မှုမဆိုမကြည့်ပဲဘယ်မှာရှိမှလဲဒီနေ့ဒီသန္တာတဲ့အိတ်ရိုးတယ်ဘုရားအလုံးတော်များသမဏေကဉာဏ်ကိုလိုလားတောင့်တနေတဲ့သန္တာတဲ့ဒီကိုမြှုပ်ကြရတာပဲဒီသန္တာတဲ့ဒီရှိလာတော့ဘာဖြစ်လဲပါရမီဖြစ်ပါရမီဖြစ်လာတော့ပါရမီစုံကြီးတော့ဘုရားမရှိဘူးလားဖြစ်ဘုရားဖြစ်ခြင်းနဲ့သန္တာတဲ့လုံးလုံးမရှိဘူးဒီပုဂ္ဂိုလ်ဘုရားဖြစ်ပါမလားမဖြစ်ဖို့မလွယ်ဘူးဟုတ်တယ်မလားတရားအထုတ်ခြင်းနဲ့သံဃာတက်ပြီးပြကြလာရင်ဒီနေ့တော့တရားအထုတ်ဖို့ညီကလာတာပဲနော်ဒါကြောင့်ဒီသံဃာတက်ပြီးကောင်းတဲ့တက်ပြီးကတော့မွေးပြီးပေးရပါတယ်နောက်တစ်ခုပထမဉာဏ်အဲ့နိခမခဏကရှင်ဟံပြုခြင်းကိုနိခမလို့ခေါ်တာကတော့အရာတိတော်လူပေါ်မှာထွက်ခွာခြင်းဆက်မြောက်ခြင်းအကြောင်းဖြစ်တဲ့သူကလည်းနိခမသင်္ကပ္ပလို့ခေါ်တယ်နော်တစ်ချက်ပထမဇံကြရတဲ့သူကနိခမသင်္ကပ္ပလို့ခေါ်ပြန်တယ်ပထမဇံနဲ့ရှင်းပြပြီးတော့စိတ်ကလေး30တလုံးရှိတယ်အဲ့ဒီချိန်မှာပါနေတဲ့တမ္မာသင်္ကပ္ပခေါ်တဲ့ဝိတ္တပဲသူကလည်းနိခမခေါ်တယ်နိခမသင်္ကပ္ပလို့ခေါ်တယ်ဘာကြောင့်လဲ
ကာမနိဗ္ဗာန်ဆံရောက်ဆုံးဖြစ်တယ်ပထမဇံကုသခင်္ခာအမြတ်သာပေါ်ပါအခမတိယမရုလို့ယမဘုံပထမဇံဘုံတဘုံဘုံလို့မြောက်နေဘူးလားမြောက်နေနော်ကာမဘုံမှာဆံရောက်ဆုံးဖြစ်တယ်သူကလည်းနိက္ခမသင်္ကပ္ပခေါ်ရနိဗ္ဗာန်နဲ့စဝိပဿနာနိဗ္ဗာန်ကလည်းနိက္ခမသင်္ကပ္ပနိက္ခမနဲ့မပါဘူးဒါနိက္ခမအမြင်ရနေတဲ့ဒီနိဗ္ဗာန်ကိုလှမ်းပြီးအာယုံယူနိုင်မယ်ဆိုလို့ရှိရင်လည်းနိက္ခ
ဘာဖြစ်လို့ဒီနိဗ္ဗာန်ကနိခမအမိရတယ်လို့ပြီးတော့နန္ဒာတိမှာထွံ့ကြောင်းကြောင်းနန္ဒရာဝန်ကျင်းဒုက္ခကြောင်းကထွံ့ကြောင်းကြောင်းတခုဖြစ်ပြီနိဗ္ဗာန်ကဝိပဿနာဝိပဿနာညာဟန်လဲနိခမအမိရဆောက်ကြောင်းလဲဆက်မြင်မဲ့ကိလေသာတွေကိုသူကတရင်ကအပ်ပြီးပယ်စုနေအတွက်တရင်ကအပ်ပြီးကိလေသာတို့မှလွတ်မြောက်လို့သူကလည်းနိခမလို့ဒီလိုခေါ်ရတယ်။ဒါကြောင့်ဝိပဿနာညာနဲ့ရှင်တွဲနေတဲ့မမတင်ကပ္ပဟာလဲနိခမတင်ကပ္ပအမိရပြန်တယ်ကဗေဘီကုသလဓမ္မနိခမတိပဝုစရိကုသတရားအလုံးကိုလည်းနိခမလို့ခေါ်တယ်။ဘာကြောင့်လဲ။အကုသိုလ်မှာထမြောက်ကြောင်းဖြစ်လို့နော်။ဒါတော့နိခမအမိရတဲ့တရားဘယ်နှမျိုးရှိပါလဲ။၆မျိုး။နံပါတ်၁ပပိစ္စခေါ်တဲ့ဉာဏ်ပြုခြင်း။နံပါတ်၂ပထမဇာ။နံပါတ်၃နိဗ္ဗာန်။နံပါတ်၄ဝိပဿနာ။နံပါတ်၅ဟမ်ကုသတရားအလုံး၅ခုပေါ့၆ခုပေါ့နော်။သဗ္ဗေသဗ္ဗမေသနာနိဗ္ဗာန်ေသဝိပဿနာသဗ္ဗေပြေကုသလဓမ္မနိခမတိပောဝုသရိပေါင်းလိုက်တော့၅ခုနော်အဲ့ဒီ၅ခုနဲ့ပတ်သက်တဲ့ဉာဏ်ကြီးစိတ်ကုဟုဒေကိုနိခမသင်္ကပ္ပလို့ခေါ်တယ်နော်နောက်နံပါတ်1အာဇာဘာဒသင်္ကပ္ပဆိုတာကတော့ဇာဘာဒရဲ့ဆန့်ကျင်ဘက်မေတ္တာဉာဏ်ဉာဏ်ဉာဏ်အာဇာဘာဒသင်္ကပ္ပခေါ်တယ်နော်ဒီတော့ဒါဝါအလုံးအပေါ်နဲ့ဆင့်ကျင်ပြီးတော့မေတ္တာဉာဏ်ဝင်စားနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာနဲ့အဂ္ဂဗာဒသင်္ကပ္ပခေါ်တဲ့သမ္မာသင်္ကပ္ပမဂ္ဂကြီးကြီးဖြစ်တယ်နော်။ဘာဖြစ်လို့လဲ။ဇာဘာရဒေါသမှထွံ့မြောက်ကြောင်းတရားလေးကြီးဖြစ်တယ်။နောက်တစ်ခုအဝိညာဉ်သင်္ကပ္ပဘဝလေးကိုမနှင်းပါမနစ်တဲ့လိုတဲ့စိတ်ထားကြံကြီးစိတ်ကုမှုအထက်တဲ့ကရုဏာသမ္မာပ္ပကရုဏာဉာဏ်ကြီးဝင်စားနေတယ်နော်။ဘဝလေးကိုဆင်းရဲဒုက္ခမှကြည်တင်လိုတဲ့စိတ်ထားကရုဏာဉာဏ်ကြီးဝင်စားနေတဲ့ပုဂ္ဂိုလ်တဏ္ဍာမှအဝိညာဉ်ကဝိညာဉ်ခေါ်တဲ့ဒီမှာဖြစ်တဲ့မှုတန်ကျက်ပြီးတော့လွတ်တယ်။ကိလေသာတရားတွေကလုံးမြောက်သွားတယ်နော်။ပေါင်းလိုက်တော့သင်္ကပ္ပဗဏ္ဍမျိုးနဲ့လုံးမျိုး။နိခမသင်္ကပ္ပ၊အဇာဘာဒသင်္ကပ္ပ၊အဝိဟိန္ဒသင်္ကပ္ပ။အဲ့ဒီသင်္ကပ္ပ၃မျိုးကိုဘာလို့ခေါ်လဲ။သမ္မာသင်္ကပ္ပလို့ခေါ်တယ်။ကျင်လုံငန်းကိုယ်ဘက်ကပြန်ပြီးပြောကြရအောင်နော်။ဒါတော့သမ္မာဒိဋ္ဌိဘက်ကမဂ္ဂင်ကဒုက္ခသစ္စာကိုသိ။ဒုက္ခသစ္စာသိနေတဲ့ဉာဏ်ကသမ္မာဒိဋ္ဌိလို့ပြောတော့အဲ့ဒီမှာသမ္မာဒိဋ္ဌိနဲ့ရှင်းပြပြီးတော့သမ္မာသင်္ကပ္ပမဂ္ဂင်ကလည်းပူတော့ပြီးတောင်ထက်ဆောင်မဲ့မဂ္ဂင်တစ်ခုဖြစ်နေတယ်။ဖြစ်နေတဲ့အချိန်ကကြတော့ယောဂီဒီတော်ကောင်းကဆိုကြပါစို့နော်။ဒုက္ခသစ္စာအမြင်ရနေတဲ့တရားတွေကပရမသံကိုရအောင်ကျူးစားအထုတ်ပြီးဆိုကြတယ်။ပရမသံအာယုံကလည်းခုနကအပြုကတိုင်းနဲ့ဆိုကြပါစို့။သို့မဟုတ်အာနာပါနရှိနေတဲ့ပုဂ္ဂိုလ်ကလည်းအာနာပါနအာယုံဆိုကြတယ်။အာနာပါနပြိဘကနမိတ်နော်။ထိုအာနာပါနပြိဘကနမိတ်အာယုံကိုစမ်းပြီးဖွင့်ဖို့သိနေတဲ့ဘောကသမ္မာဒိဋ္ဌိ။ဒီသမ္မာဒိဋ္ဌိကအဆင်မပြေပါဘူး။သို့တော့ဒီသမ္မာဒိဋ္ဌိကခဏကကတိုင်းပရိဘာကနမိတ်ကိုသုံးသင်ကြည့်နေတဲ့သဘောယနေ့အဖြစ်ဇေင်္ဂင်္ဂဘာကိုသုံးဖောက်ကြည့်နေတဲ့သဘောယုတ်တကသမ္မာဒိဋ္ဌိအဲ့ဒီကတိုင်းပရိဘာကနမိတ်အာယုံဘောတော့စိတ်ကိုရှေ့ရှုတင်ပြနေတဲ့သဘောဒီကသမ္မာသင်္ကပ္ပနော်ဇေင်္ဂရီဘောကိုစိတ်ကလေးရှေ့ရှုတင်ပြနေတဲ့သဘောဒီကသမ္မာသင်္ကပ္ပသမ္မာဒိဋ္ဌိမနဲ့သမ္မာသင်္ကပ္ပတွဲရဲ့အလုပ်လုပ်ရတယ်ဒီတော့အဲ့ကဗြဟ္မဇံကိုပုံစံထုတ်ပြန်ဒီတော့ယုတ်တရားကိုရှုရှင်ယုတ်တရားအာယုံဘောကိုစိတ်ကိုရှုရှုသင်ပြရတယ်။နတ်တရားတွေကိုရှုရှင်နတ်တရားအာယုံဘောတို့စိတ်ကိုရှုရှုသင်ပြရတယ်။အဲ့ဒီလိုရှုရှုသင်ပြလိုက်တဲ့အချိန်ခါမှာယုတ်တရားပဲလို့ဖွင့်ဖို့သိနေတဲ့သဘောကသမ္မာဒိဋ္ဌိ။နတ်တရားပဲလို့ဖွင့်ဖို့သိတဲ့သဘောလေးကသမ္မာဒိဋ္ဌိ။ဗြဟ္မဇံနတ်တရားတွေဘောကိုသိခြင်းဗြဟ္မဇံနတ်တရားတွေဘောတို့စိတ်ကိုရှုရှုသင်ပြရတယ်။ပရမဇ္ဇဏံတရားကိုထွတ်ပေါက်သိနေတဲ့သဘောကသမ္မာဒိဋ္ဌိပရမဇ္ဇဏံတရားဘောကိုသိကလေးသိချူကျင်ပေးနေတဲ့သဘောကသမ္မာသင်္ကပ္ပဒီလိုသွားအဲ့ဒီလိုလုံငန်းဝင်တစ်ခုကတွဲစီသွားရတဲ့သူတို့ပညာမဲ့ကျင်ခြင်းနဲ့မှာထက်သို့တော့ဒီလိုရှုနိုင်ရင်ဒီရောက်ဒီနေသိရင်ဘာလုပ်ကြလဲသမ္မာဓိမဲ့ကျင်၃ပါးရဲ့အာသိ၆ပါးကိုအကူအညီလိုအပ်ပါတယ်နော်သမ္မာဝါယမ
မမတတိသမာသမာတိဒီမဂ္ဂင်၃ပါးရဲ့အဘိဓမ္မာကိုအခုကြီးတော့ပြောအပ်လိုက်နော်။ဘာဖြစ်လို့လဲ?ဒီခန္ဓာ၅ပါးယုံကြည်တဲ့နန္တရားကိုဟိုတိုင်းမှာဆိုတည်ရဲ့အကြောင်းတရားအကျိုးတရားကိုဟိုတိုင်းမှာဆိုတည်ရဲ့ဒီခန္ဓာ၅ပါးတို့အပေါ်ဒီအကြောင်းတရားအကျိုးတရားတို့အပေါ်စိတ်စရိတ်တမ်းမြုပ်ရတဲ့ကိုရှုရှုသင်ပင်းရဲ့ဆိုတဲ့ဒီလုံငန်းတွင်ဒီသမာဓိရှိမှဖြစ်နေ။ဘာဖြစ်လို့လဲ?သမာဓိဘိက္ခဝေဘဝေဒ္ဓသမာဓိတောဘိက္ခဝေဘိက္ခုယထာဘုဒ္ဓံပသနာတိဘိက္ခဝေစေတယံတောသမာဓိသမာဓိကိုဘဝေဒ္ဓဖြစ်စေကြပါကုန်လောဝါပွားများကြပါကုန်လောသမာဓိတောသမာဓိရှိတဲ့ပုဂ္ဂိုလ်သည်ယထာဘုဒ္ဓံမဟုတ်မှပြန်ဟုတ်တိုင်းမှန်စွာပသနာတိပုဂ္ဂိုလ်ပြောကြတိစေတယံတောသမာဓိပြုတော်ကြသမာဓိဖြစ်အောင်ကြိုးစားကသမာဓိရှိနေတဲ့ပုဂ္ဂိုလ်ဒီမဖုတ်မပြဟုတ်တိုင်းမှန်စွာပုဂ္ဂိုလ်ပြပြသိတယ်ဒီလိုပြောဟောတာ။ဘာတွေကိုသိမလဲ?ရူပတတမုဒိသအဋ္ဌင်္ဂမေသဝေဒနာယတမုဒိသအဋ္ဌင်္ဂမေသမေညာယတမုဒိသအဋ္ဌင်္ဂမေသသင်္ခါရဏတမုဒိသအဋ္ဌင်္ဂမေသဝိညာဏတတမုဒိသအဋ္ဌင်္ဂမေသယောဝေဒနာသင်္ခါရသင်္ခါရဝိညာဉ်ခေါ်တဲ့ခန္ဓာ၅ပါးကိုဟုတ်တိုင်းမှန်စွာသိတယ်ဝိဇ္ဇာရဏဥပါဒံတိကာရကံစားတဲ့အကြောင်းကြတိချာဖြစ်လို့အကျိုးခန္ဓာ၅ပါးတိချာဖြစ်ဖို့ကိုလည်းဟုတ်တယ်မှာဆိုသိ။ဝိဇ္ဇာရဏဥပါဒံတိကာရကံစားတဲ့အကြောင်းကြတိဆုံးခြင်းသွားလို့အကျိုးခန္ဓာ၅ပါးတို့ဆုံးခြင်းသွားဖို့ကိုလည်းဟုတ်တယ်မှာဆိုသိ။အကြောင်းအကျိုးနှစ်ရလုံးတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်ဒီကိုလည်းဟုတ်တယ်မှာဆိုသိ။အဲဒီလိုဟုတ်တယ်မှန်စွာသိအတွက်တိချာတဲ့သမာဓိဖြစ်အောင်ကြိုးစားကြ။သမာဓိထူထောင်ကြလို့ဒီလိုပြောဟောတာ။ဟောထားတဲ့အတွက်ဒီသမာဓိရဲ့အနိကဆုံးအကြောင်းများဒီပါလဲလို့နေတော့သမာဓိတော်ယထာဘုဒ္ဓံပဇာနာတိတိဝဇဏတော်သမာဓိတတဂဒဌာနံဟောအထက်ကရာမြတ်ကဒီလိုရှင်းတာသမာဓိရှင်ဟောတဲ့မှာဆိုသိတယ်လို့ဘုရားရှင်ဟောထားတဲ့အတွက်သမာဓိဒီပညာရဲ့အနိကဆုံးအကြောင်းတရားသမာဓိရဲ့အနိကဆုံးအကြောင်းတရားတစ်ခုဖြစ်တယ်ဒါကြောင့်သမာဓိရဲ့အနိကဆုံးအကြောင်းတရားဖြစ်တော့သမာဓိဉာဏ်အမြင်ရရှိအတွက်အကြောင်းဖြစ်တဲ့သမာဓိကိုကျွတ်ကျင်ပြီးထူတော်ဖို့မလိုဘူးလားလောက်အနေနဲ့ဒီလိုဆိုရင်လုံငန်းပြင်လုပ်တဲ့အပိုင်းမှာသမာဓိမဲ့ခင်ကိုအရင်ကြည်တယ်ဖို့မလိုဘူးလားလိုနေနော်သမာဓိရှိမှဒီသမာဓိရှိနဲ့သမာသင်္ကပ္ပမဲ့ခင်ပညာမဲ့ခင်တွေကပေါ်လာမှာဖြစ်နော်ကဲသို့တော့နောက်တစ်ခုအဲ့ဒီသမာဓိထူတော်တော့မယ်ဆိုရင်သမာဓိထူတော်မဲ့ပုဂ္ဂိုလ်ကဘာလိုအပ်တယ်လဲသီလာတိဟုဆိုမြေပေါ်မှာပထမရက်တိကိုလိုအပ်တယ်။လီလာမစင်ကြဲတဲ့ပုဂ္ဂိုလ်တန်တမ်းမှာသမာဓိဘယ်လိုမှမဖြစ်နိုင်ဘူး။မဖြစ်နိုင်တဲ့အတွက်သီလာမစင်ကြဲရင်စိတ်ဓာတ်တွေတန်ရှင်းမှုမရှိဘူး။စိတ်ဓာတ်တွေဖြူစင်တန်ရှင်းမှုမရှိရင်သမာဓိမဖြစ်ဘူးနော်။ဒါကြောင့်မြတ်စွာဘုရားသီလာမစင်သုံးပါးကိုကျွတ်တင်ပြီးတော့သမာဓိအရင်ခေါ်လိုက်ပါနော်။ကတမဇာတိကဝေသမဝါစာမှုသဝါဒဝိရမဏိပိတုနာယဝါစာယဝိရမဏိဘရုဒာယဝါစာယဝိရမဏိသမ္ဖပလကဝိရမဏိယဟောတိဘိကဝေသမဝါစာဘာကုသမဝါစာခေါ်တယ်မှုသဇကမှကြောင်းချင်းနေတဲ့သဘောကုသမဝါစာလို့ခေါ်တယ်ဂုဏ်နဲ့တဲ့ဇကမှကြောင်းချင်းတဲ့သဘောကုသမဝါစာလို့ခေါ်တယ်ဉာဏ်နဲ့တဲ့ဇကတွေမှကြောင်းချင်းတဲ့သဘောကုသမဝါစာလို့ခေါ်တယ်ဝိသိနဲ့တရားတွေမှာကြောင်းချင်းနေတဲ့သဘောလေးကိုသမဝါစာလို့ခေါ်တယ်။လူရုပ်ရှင်းရှင်းလေးဘာမှချက်ချုပ်သေးတယ်မရှိဘူး။ဒါတော့မိမိတို့ကနိဗ္ဗာန်ကိုလူချင်းနေဆိုလို့ရှိရင်ဘုရားပြောရမှာမပြောရဘူးနော်။လက်ကျင်သမားဒါသိကောင်းတဲ့ဇာတ်။လူလူချင်းဆက်ဆံနေတဲ့အပိုင်းမှာအာဒီကောင်ပြောတဲ့တကမယုံဘူး။ဒီကောင်အလကားလူလေး။ဟောလူလူချင်းဆက်ဆံနေတဲ့အပိုင်းမှာအမတန်ထိခိုက်မသွားဘူးလား။ထိခိုက်သွားလူလင်လူညာတယောက်ဖြစ်ဖြစ်ရင်ဒီလူလင်လူညာနဲ့နောက်ထပ်ရှေ့ဆက်ပြီးတော့ဆက်ဆံခြင်းနဲ့သိထားရင်ရှိသေးလားမရှိတော့ဘူး။သက္ကံဆက်ပြောခြင်းနဲ့သိတယ်သိမရှိတော့ဘူး။ဒါကြောင့်လူမှုပေါင်းရင်းဆက်ဆံရင်မှန်လဲဒီမှုသားသက်ကပြောနေတဲ့ပြလူငန်းကွန်ကြီးကောင်းလားမကောင်းဘူး။ကိုချင်းတိလာတွေပြည်ပြည်စုံစုံရှိနေတဲ့နိုင်ငံတစ်ခုနဲ့ကိုချင်းတိလာပြည်ပြည်တဲ့နိုင်ငံတစ်ခုနှစ်ခုဗရင်းကကြီးပွားမယ်တို့တတ်မယ်ရှိပါနော်ဒီနေ့ဒီလောကမှာအလုံးလှမ်းကြည့်နေနေပါတယ်ဒီတော့နိုင်ငံတစ်ခုကိုထားမိသားစုတစ်ခုပဲရှိမိသားစုတစ်ခုလုံးကဒါတွေသမီးတွေမိဘတွေအကုန်လုံးပူသားတွေပဲကြောင်ထိုင်ကြောနေကြတယ်ကြောင်နေကြောင်လိန်နေကြတယ်အဲ့ဒီမိသားစုချမ်းသာမှုဖြစ်နေမှာမဖြစ်ဘူးနော်ဒါကြောင့်မိမိတို့ကချမ်းသာမှုကိုလိုလားတောင်းတခဲ့တယ်ဆိုရင်ပေါ့ချမ်းသာကြောင့်ကျင့်ဝတ်ပฏิပတ်ကိုခေါ်ဆုံးအပ်တယ်ဒီမှုသားစကားမှာရှောင်ကျင်တဲ့လုပ်ငန်းရည်တွေတစ်ခုတော့လုပ်ဖို့မကောင်းဘူးလား
ထင်ထောင်နေတဲ့စိတ်တွေပြုပြင်ပေးပါငါအသက်ကံကအသေးခံမဲ့ဒီဘူးသားစကံကဘယ်တော့မှမပြောဘူးဒါကတော့ရှောင်းဖို့လိုတယ်ဒီတော့ဒီလိုရှောင်းခြင်းနေတဲ့ကြောင်ကောက်အဖို့ကဘယ်လိုလဲစိတ်ဆုံးဖြတ်ချက်သာချထားပါရှောင်းခြင်းပြီးနေတဲ့ပုဂ္ဂိုလ်အဖို့ကမူသားဖြစ်လို့တဲ့လုပ်ငန်းဒီလုပ်ငန်းကိုသူနောက်ထပ်ရှောင်းတော့မူသားရင်ရှောင်းတာမဟုတ်ဘူးမူသားပြောမယ်ကြောက်တဲ့အတွက်မူသားပြောမယ်လုပ်ငန်းခွင့်ပြုတဲ့ကလည်းသူခေါ်ဖို့ပြီရှောင်းနေလိုက်ပြီရှောင်းနေလိုက်တော့ဒီကောက်ပါနော်သူ့ရဲ့တိတ်ကောင်းပါလေဒီသီလနဲ့သူကတိတိတန်ဖိုးရှိပါလေသမာဓိစွာအတခုထက်လာပြီဆိုရင်ပေါ့ဒီနေ့တခါကြီးဒီဥပမာနမူနာနဲ့တက်ကိုကိုသားပြောလိုက်လို့လင်းလက်ရေးရမယ်ဆိုတော့မလီဒါကုလူမလို့ပြေးလိုက်တာဟုတ်လားအရင်ကကလေဘယ်တော့ကြာဒါကုလူမလို့ဒီလောက်အမြတ်မရဘူးပြေးလိုက်တယ်ဟုတ်တယ်မလားလင်းလက်ပြီးအမြတ်ဘယ်တော့ရမလဲထားပါတော့တစ်ထည့်ရမယ်ထားဘယ်တော့ငင်တန်ဖိုးရှိစဉ်းစားကြည့်လိုက်မမကန်ကန်နဲ့ပြောရမှာတစ္ဆေတန်တဲ့ပြည့်စည်မရှိဘူးဆိုတာရှုံမရောနိုင်ဘူးဒီရင်ကတော့ဘလောက်ကြတယ်အမြတ်ကဘလောက်ယူတယ်ဒါလို့ထက်ပြောနေဖို့မလိုပါဘူးကိုရောက်နေတဲ့တန်ဖို့ကတော့မမကန်ကန်လေးပြောပြီးတော့ရောင်းလိုက်ဘာမှမဖြစ်ဘူးအမြတ်မယူကောင်းဘူးပြောတယ်ပေါ့ယူလို့ရပါတယ်ဒီတော့ခိုးသားလေးဆက်ပတ်ပြီးပြောလိုက်တော့ကိုကလင်းကြီးယူလိုက်တော့ကြည့်ကြည့်ဖြစ်သွားတယ်လင်းယူလိုက်တဲ့အတွက်မိမိမှာမှုတာဝါဒကြောင့်မူတဝါဒနဲ့ဖြစ်တယ်မူတဝါဒကြောင့်ရရှိတဲ့ပစ္စည်းကိုလည်းသုံးစွဲတယ်မမအာဇီဝတိခါပုံနဲ့ပစ္စည်းသွားတယ်ကိုချင်းနီလာပစ္စည်းတော့မထုတ်လေကိုချင်းတော့ဒေတာဝတ္ထုပါဠိတော်ကြီးမှာသိတဲ့ဒီတူပေါ့နေသွားတဲ့အချိန်ခါကျတော့ပိဋ္တာသွားဖြစ်တယ်အဲဒီပိဋ္တာနဲ့ဒီကအရှင်နာရဏတဲ့သူဘာတွေတွေ့တဲ့အခါအကျိုးကြောင့်မေးကြည့်တော့အဲတတိတော်မှာစုဆောင်ထားတဲ့ပစ္စည်းတွေကိုတော့တတိယတော်မရဲ့တားရည်ကြီးသမက်ကြီးဆွေးမာရီကခံကြီးစားနေကြတယ်တတိယတော်ကတော့ဒီမှာဒုက္ခလာပြီးခံရတယ်ဆိုရင်သူကညည်းနော်အဲဒီတော့မှုသားကြီးရပြောလိုက်ခြင်းကြောင့်ရရှိတဲ့ပြည်စုကိုသုံးစွဲတဲ့အတွက်ဒီမှာအရှင်းနိုင်မသွားဘူးလားနိုင်ရရှိတဲ့အကျိုးတရားလေးကြည့်လိုက်တယ်ဘယ်တော့မှပြောမလို့တာမရှိပါဘူးအကျိုးရင်းနဲ့မိမိကတိလတ်ကိုခြေတန်းခြင်းကြီးဖြစ်ကျင်ထားဒီကျင့်တဲ့သမာဓိပြောင်းနိုင်လို့သမာဓိကဒီဂရီစံခြင်းပြီးတော့လေပရမဇန်သမာဓိအရှင်တော်မြတ်ရရှိတာပရမဇန်ဘုံမှာရရှိမဲ့ဆန္ဒနဲ့ကိုနကမှုသားပြောလိုက်လို့ရရှိတဲ့အများဆုံး30 39ချက်နိုင်တယ်ဘယ်လောက်กว่าလဲဒီလိုသဘောသဘောနော်အရှင်းမြင်တဲ့ကိုသိလို့ရယ်လူမှုရေးနော်အရေးကြီးမိမိရဲ့တန်ត្រာခီးအရင်သိပြီးအရေးကြီးသမာဓိမထူတော်နိုင်ဘူးသာဒီလာတိဥဒ္ဓမြေပေါ်မှာစဉ်စဉ်ကြဲကြဲနဲ့ရက်တည်ပြီးတော့ကောင်းမှုကုသိုလ်တစ်ခုပြုကြည့်ရေတစ်ခွက်ပဲဖြစ်ပါစေသူရည်သည့်အမတန်တန်ဖိုးရှိတဲ့ရည်ဖြစ်တယ်။ရှင်မီးတိုင်းပဲဖြစ်ပါစေသူရှင်မီးသည့်အမတန်တန်ဖိုးရှိတဲ့ရှင်မီးဖြစ်တယ်။ဆုံးတဲ့ဆုံးဖြစ်ပါစေသူဆုံးသည့်အမတန်တန်ဖိုးရှိတဲ့ဆုံးဖြစ်တယ်။နမောတသောအိနိကနန္တတိပေါ့ရှင်လူရာကိုဆုံးတဲ့ဆုံးလောင်းတဲ့ကုသိုလ်ပဲအလုံကံပုဂ္ဂိုလ်ဘက်ကလည်းသင်ကျဲတယ်အလှပေးတဲ့မိမိဘက်ကလည်းဒီလာတိဥဒ္ဓမြေပေါ်မှာရက်တည်ပြီးတရားတော်နိလဖြင့်ရှားခွေရရှိအပ်တဲ့ပစ္စည်းဝုဒ္ဓုံခေါ်ဆုံးအပ်တဲ့ဆုံးသံလောက်ထလိုက်တာပဲ။ယန္နာသုံးတန်ခံတဲ့အကျိုးကိုယုံကြည်ချက်ဥတည်ချက်နဲ့အပြည့်အဝထလိုက်တော့နေတဲ့ချိန်ကမှဒါဝိနာနတ်ကြီးရောက်ပြီးတကူကြီးမှလည်းအယောင်ဝတောက်ပါတဲ့နတ်သားတူဖြစ်တယ်။လမ်းပြပြီးကြည့်လိုက်တော့ဘာကိုအခြေခံလဲလို့မေးရင်တိလာတိဟုလို့မြေပေါ်မှာရက်တည်တာကအဓိကအခြေခံနေတယ်အကြိမ်ကိုကျင့်တိလပြည့်စည်နေတဲ့ပုဂ္ဂိုလ်တို့လုပ်ခဲ့မယ်အဲ့လောက်အကျိုးကြီးမလားမကြီးဘူးအကျိုးမကြီးတဲ့နဲ့ပတ်သက်လို့ဘုဒ္ဓတရားတွေတခုတော့နည်းနည်းထပ်ပြောဘူးနော်ဒါကြတော့တစ်ချိန်မှာဇာတိတော်ကြီးပုံနာကြီးကမြတ်စွာဘုရားကချိန်ကပ်ပြီးမိဂုံးလေးတခုမြေကြီးအပေါ်လာဇာတိတော်ကြီးပုံနာဆိုတာကတော့မာမန်ပုဂ္ဂိုလ်တော့မဟုတ်ပါဘူးဂိမိကာရမင်းကြီးရဲ့ပရောဟိတ်ဆရာကြီးပဲဒီဇာတိတော်ကြီးပုံနာကြီးကထောက်လာတဲ့ကြိမ်ဝုပြုစင်ကြရီအပြည့်အစုံသူ့ရဲ့တပည့်နောက်လိုက်ပုံနာလူလင်ရင်းချင်းတကွာဝုပြုစင်ကြရီဝုပြီးတော့ဖြူတဲ့ယထာပုံမှာဖြူတဲ့မြင်းကြီးကပ်ပြီးတော့မြို့ကိုလက်ရရဲ့လှည့်နေရှိရာဇကျော်မှာထင်ရှားတဲ့ပုံနာတူပဲဒီကြိမ်မှာသူကမြတ်စွာဘုရားထံဆက်ကပ်ပြီးတော့မိဘတစ်ခုကြီးမြတ်စွာဘုရားတပည့်တော်တို့ဒေနံသွားတဲ့ပုဂ္ဂိုလ်များကိုကြီးရပြီးတော့ဒီကသံဃာကုသိုလ်ပြုပြုလိုက်တဲ့အချိန်ခါမှာဒေလွန်သွားတဲ့ပုဂ္ဂိုလ်ကြီးဒီကပြုလိုက်တဲ့ကောင်းကင်ကုသိုလ်ရဲ့အဖို့ဘာကကိုရရှိပါသလားလို့ဒီမိကုန်းတစ်ခုမေး။မေးလိုက်တဲ့အချိန်ခါမှာဘုရားရှင်ကအရာဌာနဖို့ရင်တော့ရပါတယ်အရာဌာနမဟုတ်ရင်တော့မရဘူးဆိုပြီးပြန်ဖြေ။ဒ
ရှင်လိုက်တဲ့အချိန်ကကျတော့သူနားမလဲနားမလဲနိုင်တဲ့အခြေတစ်ခုကိုပြန်သိတော့ဘာတော့ဖြစ်ရလဲအကြောင်းရှိပါတယ်ဘုရားလို့ပြောခြင်းကတချို့တချို့ပုဂ္ဂိုလ်တွေကိုတရားဟောတဲ့အခါမှာဒီပုဂ္ဂိုလ်မှာမမှန်တဲ့ခံနေပြီဆိုရင်တော့သူ့မန္တန်လေးကိုကျိုးတော့အောင်လည်းနည်းနည်းလေးအကျဉ်းချုပ်ပြီးတော့ဖြေရတယ်ရှင်လိုက်တော့အချိန်ကတတိယအကျဉ်းစကားလေးကနားမလဲတော့အကျဲထပ်ပြီးဝေဖန်ဟောပါတော့သုံးမဟောတယ်မူလတဲ့ကအကျဲဟောလိုက်ရင်ဘာဖြစ်လဲဟောတန်ခါလေးပြီးသားလေးဒီကဒီလိုလုတ်တယ်ဒီလိုကတည်းကတော်တော်ဖြစ်သားပဲဒါဘုန်းကြီးတရားရှိပြီဆိုလည်းဒီကြတာကခဏခဏတို့တို့နဲ့ရည်စမောင်းလေးဘုန်းကြီးပြောတာခဏနားထောင်မအောင်တော်လေးသူ့တောင်းမှယူရဟုတ်လားဟုတ်လားဒါဒီကအကုန်ရှုပ်ပြီးပြီမန္တအရှင်မြတ်ကပြောတာဒီအကုန်နားလဲအဲ့ဒီပုံစံကတော်တော်ခံရရတော့ဝင်ဝင်လာတတ်တယ်ဒီတော့အဲ့ဒီမှာဒီသံဃာတော်ကြီးပုံနာကြီးကနေဆက်ပြီးတော့မြတ်စွာဘုရားအရာဌာနဟုတ်တယ်ဆိုတာကဘာလဲအရာဌာနမဟုတ်ဘူးဆိုတာကဘာလဲဒီမျိုးကတော့ဆက်ပြီးမေးတဲ့အချိန်ခါကျတော့ဒီအဖြေအလွန်ရင်းလေးကတော့တဘာတူဦးသိပြီဆိုလို့ရှိရင်မင်းရဲ့လေသူ့ရဲ့အကုသို့ကအာဖျော်ဆိုတော့မင်းရဲ့လေရောက်နေတယ်တိရစ္ဆာန်ဘွားလည်းရောက်နေတယ်ပိဋကဘွားလည်းရောက်နေတယ်ကုသိုလ်ကံကထောက်မှပြည့်ရင်လေလူကြီးလည်းရောက်နေတယ်နတ်ကြီးလည်းရောက်နေတယ်ဂတိ၅တောင်ပေါ့အဲဒီနတ်ကြီးဆိုတဲ့ဂတိထဲမှာမြမကြီးလည်းပါပါတယ်အဲဒီဂတိ၅တောင်တစ်ခုခုတော့တင်းနေအေကံရောက်တော့သံဃာကြီးမဆုံးသေးတဲ့ပုဂ္ဂိုလ်အဖို့ပေါ့အဲ့ဒါရောက်တဲ့အပိုင်းမှာငရဲရောက်သွားတဲ့ပုဂ္ဂိုလ်ကိုပုဂ္ဂိုလ်တို့သိပြီးတော့ငရဲရောက်ပြီထိုပုဂ္ဂိုလ်ကရည်ရွယ်ပြီးကြိုင်းခဲ့တဲ့ဆင်းရဲသားချင်းတို့ကလည်းကောင်းမှုကုသိုလ်ပြုထိုပုဂ္ဂိုလ်ကမရောက်နိုင်ဘူး။ဘာကြောင့်အရာဌာနမဟုတ်ဘူး။ငရဲဆိုတာကတော့အကုသိုလ်ကံရဲ့အကျိုးကိုအပြည့်အဝခံပြီးခံစားနေရတဲ့ဘုံပဲ။ဧကန်တဒုက္ခ။အဲ့ဒီအကုသိုလ်ကံမကုံမရှိခြင်းငရဲကကျွတ်နိုင်တဲ့ဆွမ်းဟာမရှိဘူး။မရှိတဲ့ဒီကကောင်းမှုကုသိုလ်ဘယ်လိုပြန်ပြုဆိုလဲဒီကုသိုလ်ကသူ့ကိုကဲတင်ပေးနိုင်တယ်ဆိုတာမရှိဘူးဒါကလည်းအရာဌာနမဟုတ်ဘူးတစ်ချက်တိရိစ္ဆာန်ပေါ့ဝင်လာတဲ့ပုဂ္ဂိုလ်သူကတိရိစ္ဆာန်ဝင်နေရောက်တော့ပြီဆိုကြတော့ခொနည်းလဲတော့ဒီကထုံတမ်းနေတော့ပေါ့ဒီဘာဖြစ်လို့ခொနည်းလဲမှာပဲကောင်းမှုကုသိုလ်ကပြုနေတော့မကြွတတ်ပါဘူးနော်အစွဲလေးတွေကတော့နည်းနည်းရှိပုံရတယ်ခொနည်းမလဲခြင်းနဲ့ဘာသာလို့ရတယ်ဟင်ဒီဘက်နဲ့ပါသောတာမန်တော်ပြီးဖိရလားပါလားဟုတ်တယ်ဟုတ်လားအဲဒါနောက်တစ်ခုဘာလို့ရနေလဲဖိရုံနဲ့မပြီးဘူးသုတ်တံကတစ်ခက်ကလေးတစ်ခုလည်းချိုးလာတယ်ဆိုတော့ဟုတ်တယ်မလားချိုးပြီးတော့ဒီမှာသူ့ကိုလိုက်လာပါလို့လည်းခေါ်ရသေးတယ်ဆိုတာဟုတ်တယ်ဟုတ်လားခေါ်ပြီးတော့အိမ်ထဲလည်းပြောမလို့မသွေးရတော့အိမ်ကြီးဆန်တဲ့တရားမှသူ့ကိုထားရသေးတယ်နော်ထက်ပုံထက်ပုံအစွဲတွေအစွဲတွေဖြစ်နေတာကဲတိရစ္ဆာန်ဘဝတစ်ခုရောက်သွားပြီဆိုကြလို့ခொနည်းလည်းတဲ့အချိန်ခါတော့မှသုတ်တော်ဝါဒီတိရစ္ဆာန်တကောင်ကောင်ရဲ့ဝင်ထဲမှာပဲရှိကောင်းရှိတယ်တိရစ္ဆာန်တတ္တဝတ္တူရဲ့ဝန်ထဲမှာရှိနေတဲ့ဒီတိရစ္ဆာန်တဝါလေးကိုအာယုံယူပြီးရည်ညွှန်းပြီးတော့ကောင်းမှုကုသိုလ်ပြုတော့ဒီတိရစ္ဆာန်လေးဘာဖြစ်သွားမလဲ။ဘာမှမဖြစ်နိုင်ပါဘူးနော်။သူ့အမိဝန်ထဲမှာပဲအချိန်ရှိမှပဲသူဝေဖန်ပါမယ်နော်။ဒါကြောင့်တိရစ္ဆာန်ကရောက်ဆိုင်တဲ့အရာဌာနမဟုတ်ဘူးပဲ။ကောင်းမှုကုသိုလ်ရဲ့အပုပ္ပါကမရောက်နိုင်ဘူး။တစ်ချက်။နောက်တစ်ခုအရာဌာနဘုရားကတော့ဒီလောက။ဒီကွယ်တော်တဲ့ပုဂ္ဂိုလ်ကသူ့ဒီလောကရောက်ပြီဆိုရင်လည်းဒီခொနည်းလည်းလဲဆွမ်းထုတ်တဲ့အချိန်ခါတော့မှဆုံးကြပါစို့အမိဝါနဲ့တနည်းအားဖြင့်ပြိတ္တာနဲ့ဒီနေစားအချိန်တော့ပဲရှိဦးအမိဝါနဲ့မှကြည့်ရှိနေတဲ့ဒီကလေးကိုရည်ညွှန်းပြီးကောင်းမှုကုသိုလ်ပြုရတယ်ဒီကလေးကသာဓုခွန်နိုင်မလားမခွန်နိုင်သေးဘူးသိခွင့်ပြုမလားမသိခင်ပြုကြာခွင့်ရမလားမရနဲ့ဒါလည်းအရာဌာနမဟုတ်ဘူးနောက်တစ်ခုသူရဲ့ဌာနဆရာဆိုတဲ့နတ်ပြည်နတ်လောကရောက်သွားပြီဆိုကြသူနော်နတ်ပြည်နတ်လောကရောက်သွားတဲ့အချိန်ခါမှသူနတ်ပြည်မှာကောင်းမှုကုသိုလ်ရဲ့အကျဉ်းအဝါဒီအထေရဆိုတဲ့ဈိတိကိုခန်းဆန်းကြည့်ကဲ့ကောင်းမှုကုသိုလ်အကျဉ်းမှာမလျော့ကြရင်လည်းဒီဈိတိကယူလျော့ယူဓမ္မတာမရှိဘူးအဲဒီလိုနတ်သားတို့နတ်သမီးတို့ကိုရည်ညွှန်းပြီးတော့ဒီကကောင်းမှုကုသိုလ်ပြုတော့လည်းဒီကောင်းမှုကုသိုလ်ကိုသူထံတော့မရောက်နိုင်အရာဌာနမဟုတ်ဘူးအရာဌာနဟုတ်တာကဘာလဲလို့မြည်တော့အရာဌာနမဟုတ်တာက၄ချက်ပေါ့ငရဲတရိစ္ဆာန်လူနတ်နော်အရာဌာနဟုတ်တာကတော့ပိဋကပေါ့အဲ့ပိဋကမှာလည်းအနည်းငယ်ရှိပါလားအရာတစုနဲ့တစုကြားမှာကျွတ်တန်းခမင်းတလုံးမစားရဘူးရေတစ်ပောက်မတတ်ရဘူးကျွတ်တန်းမဝင်နိုင်တဲ့ပိဋကတွေလည်းရှိတယ်ခုပြောမှာကတော့အဲ့ဒီလိုပိဋကမျိုးပေါ့ဘူးအဲ့ပိဋကအမျိုးမျိုးများစွာရှိတဲ့အ내ကပရတ္တုကအဇိဝိဒပိဋကလို့ခေါ်ဆိုအပ်တယ်သူတို့ဘာလို့လူတန်းနဲ့ကောင်းမှုကုသိုလ်ကိုအမိပြုပြီးအသက်ရှင်ရမယ့်ပိဋကမျိုးအဲ့ဒီပိဋကတဥဒ္ဓါထင်ဒီကောင်းမှုကုသိုလ်ရဲ့အဖို့ဘာကကိုရရှိနိုင်တယ်ဉာဏ်နဲ့ပိဋ္ဌာတွေကမရပါဘူးအဲဒါဒီပိဋ္ဌာကကောင်းမှုကုသိုလ်အခုဘာသာကိုရခဲ့ရင်ဒါအရာဌာနဟုတ်တယ်ပေါ့အဲဒီတော့
ဒီထဲမှာဥစ္စေတော့ကုန်းသားကြီးကမင်းကြီးကြီးတူညံနေမှာထပ်ပြီးပေါ်လာတယ်ကဲအရှင်ဘုရားဒီလိုဆိုရင်အရှင်ဘုရားပြောတဲ့အတိုင်မှန်ပြီဆိုရင်ပေါ့တပည့်တော်ကဘယ်တော့တဲ့ပုဂ္ဂိုလ်လည်းပိဋကဘုံမရောက်ဖြစ်နေရင်ထားတပည့်တော်ကလည်းသူ့အတွက်ရင်းညွှန်းပြီးကောင်းမှုကုသိုလ်ပြုပြုလိုက်ရင်ဒီကောင်းမှုကုသိုလ်ဘယ်သူရမလဲဒီမျိုးကိုတစ်ခုတစ်ခုကထပ်ပြီးအဲဒီကမှလည်းမြတ်စွာ
ပိဋကတ်ရပ်ပြီပါတယ်လို့ကျန်ပြီးဖြေအဲ့ဒီအဖြေကိုလည်းသူကတည်ပြီးမကျင်တတ်ဘူးမကျင်တတ်ပြီးတော့သူကဘာထပ်မေးလဲကဲဒီလိုဆိုရင်ကပီးတော်တို့ရည်ညွှန်းပြီးကောင်းမှုကိုပြုတဲ့ကွယ်လွန်သွားတဲ့ပုဂ္ဂိုလ်ကလည်းပိဋကတ်ကိုမရောက်ဖို့ပဲထားဝိညာဘုံမှာလည်းတတိတော်ရဲ့အရှင်မျိုးတော်ဆက်မှုတဲ့ပုဂ္ဂိုလ်ကလည်းတယောက်မှမရှိဘူးသာအဲဒီလိုဆိုရင်ဒီကောင်းမှုကုသိုလ်ကလူရတယ်ပြန်ပြီးမေးတယ်မေးတဲ့အချိန်မှာကျတော့ဘုရားရှင်ကဒါကတော့မန္တရတယောက်မှအရှင်မျိုးမတော်ဆက်မှုတဲ့ပုဂ္ဂိုလ်ဆိုတာကတော့မရှိကောင်းပါဘူးဒါကြောင့်သင်တို့ရဲ့သင်ရဲ့အရှင်မျိုးတွေချင်းသုံးနေတဲ့ပိဋကဘုံဆိုတာကတော့ဘယ်လိုမှမဖြစ်နိုင်ပါဘူးသို့တော့ဒီညမှာငါဘုရားရှင်တို့ဟာအလိုချင်းပြုလုပ်နေတဲ့ကောင်းမှုကိုပြုနေတဲ့ပုဂ္ဂိုလ်တွေဟာလည်းအချင်းချင်းဖြစ်တယ်လို့ငါဘုရားမဟောပါဘူး။ဒါကဒီလိုအမင်းရှိ။ကောင်းမှုကိုပြုနေတဲ့ပုဂ္ဂိုလ်တွေလည်းအကျိုးရနိုင်တယ်လို့ဘုရားကပြောတော့သူကနည်းနည်းစဉ်းစားကြတယ်။ဘယ်လိုစဉ်းစားလဲ။အရှင်ဂေါတမဟာအရာဌာနမဟုတ်တဲ့နေရာဒီမှာလည်းဌာနရဲ့အကျိုးရှိတယ်လို့ကြည့်ရနေပါလားလို့ဒီလိုကွန်းတက်ဖို့ထပ်ပြီးဆိုလိုတာကသူကညီညွတ်ပြီးပြုနေတာကဝင်လွန်သွားတဲ့ဒီတဲ့ပုဂ္ဂိုလ်တွေညီညွတ်ပြီးကောင်းမှုကိုပြုတယ်ကောင်းမှုကုသိုလ်ရဲ့အကျိုးတရားကိုရတာကလူနေတဲ့ပုဂ္ဂိုလ်ကြီးရတယ်ဆိုတော့သူကဒါအရာဌာနမဟုတ်ဘူးလို့သူကတတ်မှတ်တယ်။အဲဒီတတ်မှတ်ချက်ဖြင့်မေးလိုက်တော့မြတ်စွာဘုရားကဘာပြန်ပြင်းလဲ။မနေ။ငါဖျားရှင်တို့ဟာအရာဌာနမဟုတ်တဲ့နေရာဒီမှာလဲဌာနရဲ့အကျိုးတရားရှိတယ်လို့သိရပါရဲ့။ဘုရားကဝန်ခံပြီးတော့ဟောတယ်။အဲဒီအပိုင်းလေးကဒီနေ့အရင်ပြောခဲ့တဲ့အပိုင်းပဲနော်။အရာဌာနမဟုတ်တဲ့နေရာမှာဌာနရဲ့အကျိုးဘယ်လိုဖြစ်တယ်ဆိုတဲ့အပိုင်းပေါ့။ဒါကတော့လူတယောက်ဟာလူလောကရှိတဲ့အခါကဒုက္ခစေပါအကုန်လုံးကျိုးတော့ဒုက္ခစေပါတွေကတချို့တော့လုံးကျိုးနေဆိုကြတယ်နော်တိလပြည့်စည်ပြီကိုကျင့်တိလပြည့်စည်နေတဲ့သူပုဂ္ဂိုလ်ကနေပြီးတော့ဒါနဝတ္ထုကိုခေါ်ဆုံးအပ်တဲ့ဗန္ဒီစွာဒီငဏ္ဍီစီမီတွေကြောင်းအင်းအန္တရာယ်တွေစသည်ဖြင့်ဒါနဝတ္ထုတွေကိုရှုထမ်းတယ်ရှုထမ်းလိုက်တဲ့အချိန်ကမှသူပုဂ္ဂိုလ်ကြီးနေတဲ့အခါကျတော့ကောဉ္စံတိတိမရောက်ခဲနဲ့သိဒ္ဓံဘောရောက်တော့ပြီသာတော့နော်အဲ့ဒီသိဒ္ဓံဘောရောက်ခဲ့ရှင်ရှင်ဖြစ်ရင်လည်းမင်္ဂလာရှင်တို့လို့ပေါ့ရှင်ကောင်းရှင်ရဖြစ်တတ်တယ်မြင်းဖြစ်ရင်လည်းအာဂန္ဒီမြင်းကတော့မြင်းကောင်းမြင်းရဖြစ်တတ်တယ်အဲ့ဒီရှင်ဖြစ်တဲ့မယ်ဆိုရင်ရှင်နဲ့ရှင်နဲ့ထိုက်တန်နေတဲ့အတုံးအဆောင်ကြီးဘောဘောမျိုးများတတ်တော့ဘာဖြစ်လို့ရှင်ဘောကရောက်ချင်းရောက်ရှိသွားတာကသီလကိုကျင့်သီလပြည့်စုံရင်လို့ရောက်ရှိသွားတယ်ရှင်နဲ့ထိုက်တန်တဲ့အသုံးဆောင်တွေကိုကောင်းကောင်းများများသုံးဆောင်ရခြင်းကကောင်းမှုကုသိုလ်ဌာနဖြစ်တယ်လို့အရာဌာနမဟုတ်တဲ့နေရာမှာသွားပြီးအကျိုးပေးတယ်ပြီးတော့မှဆက်ပြောနောက်တစ်ခုမြင်းဘဝရောက်ပြီဆိုလို့ချင်းမြင်းနဲ့ထိုက်တန်တဲ့အသုံးဆောင်တွေကောင်းကောင်းများများသုံးဆောင်ရတယ်မြင်းဘဝရောက်ရှိခြင်းကကိုခြင်းသီလပြည့်စုံတယ်မြင်းနဲ့ထိုက်တန်တဲ့အသုံးဆောင်တွေကောင်းကောင်းများများသုံးဆောင်ရခြင်းကဌာနဖြစ်တယ်နောဘဝရောက်ထားနွားနဲ့ထိုက်တန်တဲ့အစစာတွေပုံပုံနဲ့ဆက်ရ။နွားဘဝရောက်ရှိသွားခြင်းကကိုကျင့်သီလယသီလို့ပြောသွားတယ်။နွားနဲ့ထိုက်တန်တဲ့အစစာတွေပုံပုံနဲ့ဆက်သုံးရခြင်းကဒါနပြည့်တဲ့လူခွေးဘဝရောက်တဲ့ဆက်ခွေးနဲ့ထိုက်တန်တဲ့အသုံးအဆောင်တွေပုံပုံနဲ့သုံးဆောင်ရမယ်။ခွေးဘဝရောက်ရှိသွားတာကသီလယသီလို့ကိုကျင့်သီလယသီလို့ခွေးနဲ့ထိုက်တန်တဲ့အသုံးဆောင်တွေကိုဘောဘောများများသုံးဆောင်ရတာကဒါနပြည့်တယ်လို့နည်းနည်းလေးကောက်ဆက်ချင်တယ်။ရုပ်နဲ့ဆိုတော့ကောင်းတယ်လို့မထင်အောင်လား။ခွေးပြည့်ဒါနပြည့်ရဟတတိယဖြစ်တဲ့တောင်မှအစ်တန်းကြရတယ်။ဒါကြောင့်ဒီဒါနဟာတိပြည့်တယ်နဲ့လို့တစ်ဖက်ကတော့မြင်ကောင်းပြင်းတယ်နော်။အရာဌာနမဟုတ်တဲ့နေရာမှာတော့ဒီအကျိုးပေးဖို့ကိုကြားကဟောဘာဖြစ်လို့လဲ။ဒီဌာနဆိုတာကအကယ်၍ကိုကျင့်သီလဖြစ်ခြင်းနဲ့သီလတည်းဟုသောမျိုးပေါ်မှာရပ်တည်ပြီးတော့ပြုစုပြုထောင်ခဲ့တဲ့ဒါနတက်ကိုဖြစ်ခဲ့ရင်လူမင်းရှိခြင်းနဲ့ပင်နိုင်တဲ့နတ်မင်းရှိခြင်းနဲ့ပင်နိုင်တဲ့သတ္တဝရမင်းရှိခြင်းနဲ့ပင်နိုင်တယ်။လူမင်းရှိခြင်းနတ်မင်းရှိခြင်းသတ္တဝရမင်းရှိခြင်းတွေကိုအလိုမရှိပါဘူး။
မမန္တဘောဓိညာပြည့်စေကဘောဓိညာအက္ခတဝကဘောဓိညာမဟာလောကဘောဓိညာပဂတိတဝကဘောဓိညာဆိုတဲ့ဒီဘောဓိညာနေကိုသာလွတ်လပ်ကြောက်တာပါတယ်ဆိုရင်လည်းအဲ့ဒီဘောဓိညာအတိအကျလွတ်လပ်ကြောက်တာနေတဲ့ဘောဓိညာကိုပြည့်နေလို့ဆိုအာရှိဒီဌာနကဒါပေမဲ့ဒီလတိဟုသောမြေပေါ်မှာယက်တည်ပြီးပြုကျင့်ပါဒီဌာနကအကျိုးပေးတယ်ဒီလတိဟုသောမြေပေါ်မှာယက်တည်ဖို့မရှိတဲ့အတွက်ဒီဌာနကအဲ့ဒီလိုလူမင်းရှိတဲ့နမင်းရှိတဲ့အကျိုးပေးနေတာမပေးတော့စတ္တဝရမင်းရှိတဲ့အကျိုးပေးနေတာမပေးတော့ဘောဓိဉာဏ်ကိုလွတ်လပ်တောင်းတနေတဲ့ဘောဓိဉာဏ်ကိုရန်နေလားမရနိုင်ဘူးဒါဖြစ်လို့ပွင့်ချင်းဒီလရှုတဲ့ပဲနော်ဒီလပြည့်စုံနေဒါကြောင့်ဒါနရဲ့သွားအာလူမင်းရှိတဲ့နမင်းရှိတဲ့ဒီမာမင်းရှိတဲ့အစရှိတဲ့စတ္တဝရမင်းရှိတဲ့အစရှိတဲ့ဒီရှိတဲ့တွေကိုပြင်နိုင်တယ်သွားအာပြီးရှိပေမဲ့လို့ဒီလပြည့်စုံခြင်းဒီဟုသောအကြောင်းတစ်ခုထွက်တဲ့သွားတဲ့အတွက်အဲ့ဒီစည်းစိမ်ကိုပြင်းနေတဲ့စွမ်းအားရင်မရှိဘဲနဲ့ဟိုးသင်ဘွားတို့မြင်းဘွားတို့နွားဘွားတို့ခွေးဘွားတို့ကသင်တို့မြင်းတို့နွားတို့ခွေးတို့နဲ့ထိုက်ကြတဲ့အစားအစာတွေပေါ်ပေါ်များများသွားပြီးစားဆုံးပြရတယ်။ဒီလိုခွေးနည်းနည်းကြည့်တယ်။ဘာတွေပေါ်ပေါ်များများစား။ဟင်။ခွေးဘာတွေစား။ဟင်။အဲ့ဒါကြည့်ဖို့ကိုသူငယ်တုန်းကအဲ့ဒီဟာမျိုးတွေကိုလှုပ်ခဲ့တာ။မလှုပ်ခဲ့ဘူး။ကိုယ်လူတွေတုန်းကကြည့်ပါသံဃာတွေပြည့်စုံပြီးတော့မုံမြင်းနဲ့ဆန့်ခဲ့ပဲပေါ်တင်နေလူကကိုပြန်ရရှိတဲ့အချိန်ကကြတော့အယူရတဲ့သဘာဝတည်းကတော့ကြောက်အောင်ပြောရတယ်ပြူပါတယ်နော်ကဲနောက်တစ်ခုနွားကြည့်ကိုလူကတဲ့ခါတော့ဆန့်ခဲ့ပဲပေါ်တင်နေမုံမြင်းနဲ့လှူထမ်းခဲ့ပြန်ရတဲ့အခါကျတော့နွားပါလိမ့်စားနေပြီဟမ်အဲ